So along can choose no general dini Siamaya brain thing as a general pilot some memoria or general terror or changchare. General the girl 1,000 dini male general Siamasiani Idrila Poro Jangjam, no Amulu Siama Pico or every Okay. Did you pray? Yeah, pray. Yeah. Papa Gro, Jesus and Negro Dini Mata Yaudan Gro County Biba. Pro Nashine no word of Yapia, General Tadamia, Wunia, Santa Lana and Gropia Mazama. General Tadalu, Titoas, Gro bring down knowledge in Gro in the long down Nalan and Mumaza, but the Kishin of Manes down the Papiashi. All right, well, tonight we are going to be investigating some mysteries that the Lord has put into his feasts. Dinyama, no Piashia, 2 year the Puero Nepata Biloma. And it's actually kind of sad that most Christians around the world don't really know about the Lord's feasts, and they don't know the connection that Jesus Christ had in those feasts. One never gone about the Gavata, my Jongi Duria, not to show you Jongi Duria, Papilas or the Puero, John and Namale, the Puero in the King Shooter than a Beluta sign, the General Tadabuma, Beluta sign lesson, Namale. But in the covenant, in the law, and in all that the Lord taught the Hebrew nation, Jesus Christ was he was in there hidden. The girl, the Brinyatia hound, the Pinya Diarema, the Puerori, the King Shoe, Yonana, Homeware, the King Shoe item. So tonight, most of the scripture will come from Leviticus 23. The Nepame Jans are in Yazua Bialis or Wubuaja and Canina Sadawani. But after you learn about the covenants, you'll find that there is a lot in the New Testament that covers the covenants, even the epistles. The Gospels and the epistles have a lot of mention of the covenants. The bringing down Nalevu, the Balos of Korean Janine, the Demeter by Korean Janine, or Asari Male, So the biblical feasts are God's prophetic time clock that are fulfilled in the new covenant. The Kansas Popia, Puero is Rabbi, the Matijama Pieswame, Piashi, Prophet Pulare, Naive, Chain Naive, Biogina, the Puero through Jimbaris, Yadapua, and Nagama Pilame How, Jovio Jimbani, Nagama Seolama, Odra, Zadai Vio, Piomezo, the Piazza Hunezuda, Zadai David, the Mahama Lode Harry, Zadai, the Kepoe saying, the Matijama Piesoma. Amuchinaruma Piesoni Hachinora Nalevu. Okay, you can turn. Now the bone. So tonight we're going to just get some general information about the Lord's feasts first that apply to all of them. So each of the feasts has a historical event which marks its point in Hebrew history. But it also has a prophetic fulfillment in Christ. So Leviticus 23 begins with this verse. Do you want to read that one, too? Would you are canning this up? Can I take on Nico to Pavim, misunderstanding? Yes, I'm your level. Would you are kindness of don't take on it? The jelly puppy, no? The Tema child. The Moshe are Tarapiaga, Tini Itila, Yudaru, are Sensoyanima. They know the seeing Yago, Damasi Wagin Dirudo, Matarapia, Puero Nagumura. Choya Palo, Aloloami, Tadaman Yadi, was on the other Ubuni, Damasi Wagin with you other Niki, Tonina, they know the Alomaloyaja, they know near a Yan, Tarapia, Ubuniki. All right. A significant word here that we want to look at first is that the Lord actually says these are my feasts. Sometimes people refer to them as the Hebrew feast or the Jewish feast, but the Lord says they are my feasts. They're his appointed festivals or feasts. Through English or feast appointed festival no English loma no and that actually is a Hebrew word that is moed. And that has the meaning of an appointment or a fixed time and a place to meet. David about change the change to it, and Yama Prism will change to it. Yojina, Prophet Pula, Yavono, now Nagaja and Pilame,
ဟာတွေဖြစ်တယ်နော်ပွဲဆိုတာရိုးပွဲမဟုတ်ဘူးနော်ချင်းဆိုချင်းချက်ထားတဲ့ပွဲတွေဖြစ်တယ် It's like an anniversary. The date does not change. If you get married on the 10th of May, every 10th of May is your anniversary. ချင်းဆိုတာဆိုတော့နောက်တစ်မျိုးအတိတ်ပဲဘယ်လိုတက်ရောက်လဲဆိုတော့ anniversary လို့ပါပဲမေလ10ရက်နေ့ဆိုနှစ်တိုင်းမေလ10ရက်နေ့ပြောင်းလည်းမပြောင်းသွားဘူးပေါ့နော်အဲ့လိုပုံစံမျိုးပဲဒီကြသတ်မှတ်ထားတဲ့ချင်းဆိုရတဲ့အရာဖြစ်တယ် And it's a time of remembering. The Lord loves for us to remember the things He's done. နောက်တော့သူကပါလဲဆိုလို့ရှိရင်အတိတ်ကိုပြန်အောင်းမိဖို့လည်းဖြစ်တယ်ဘုရားရှင်ပြုတဲ့အရာတွေပြန်အောင်းမိဖို့လည်းလောက်တာဖြစ်တယ်နှစ်မျိုးနော်အတိတ်ကဟာကိုအောင်းမိဖို့နဲ့နောက်အနာဂတ်ကိုသူ prophet ပြုတာ And it's interesting in the Hebrew way of looking at things. When they remembered, they actually sort of relived it in their mind, in their culture. It was a remembering and a redoing of that event. အရင်တော့သူတို့အတိတ်မှာဖြစ်ခဲ့တဲ့ဟာကိုတစ်ခါပြန်ကျင်းပါတယ်အဲ့ဒါကိုပြန်ပြီးလုပ်တယ်ဟေဘဲလူတွေအဲ့အတိုင်းအဲ့အထဲမှာဝင်အသက်ရှင်တယ် The other word, and I'm not sure it's up there, that we need to look at. So that's my appointed festivals, but then sacred assemblies. Is that up there? Yeah, the holy convocations or sacred assemblies. ဒီမှာအင်္ဂလိပ်စလုံးဒီကျမ်းစာမှာ holy convocation လို့လည်းခေါ်တယ်နောက်တချို့ကျမ်းစာမှာ sacred assembly လို့လည်းခေါ်တယ်မြန်မာကျမ်းစာမှာအဲ့ဒါပါဓမ္မစည်းဝေးခြင်းလို့ရေးရတယ်နော်သူကဓမ္မဆိုဆရာဥဒ္ဒတန်ဟိုပါဠိစလုံးတွေဟိုလိုရင်းနှီးအောင်သုံးလိုက်တယ်တကယ်တော့တန်ရှင်းသောစည်းဝေးခြင်းပေါ့နော် sacred assembly holy convocation ဆိုတာတန်ရှင်းတဲ့စည်းဝေးခြင်းဖြစ်တယ်လူတွေစည်းဝေးရတဲ့ပွဲ And that word actually has the meaning of a rehearsal. It's a rehearsal event that's yet going to come in history. Now, I is long a day there, but let's was that rehearsal a bit. Now, the giant pillar house that I got. So these feasts are arranged to tell the story of God's redemptive plan for His people. We've learned that really from the garden, from the beginning of where man fell, God has been putting a plan in place to redeem mankind. So He's preparing the hearts of the people through pictures that are conveyed in these 7 feasts. And the 7 feasts all fit a sequence and timing of major events of the Lord's His first coming, or His redemptive plan, I should say. Sorry, can I sound like me, no? Richard, attention. I'll repeat that. Yeah, it's okay. Okay, sorry. So I put a economy of balance or throw a sin live every day, a chain or you la sin live or no balance or now giant pillar, Piashi, you know, see man gain a double, no, the Jalo Haraya. So the first feast that we look at tonight will be Passover, which begins at the cross, where Jesus voluntarily gave Himself as a sacrifice. And the final feast, I hope we get to tonight, looks at the establishment of the Messianic kingdom at Christ's second coming. Yes. Okay, let's see, where are we? I'm going to skip over some of these things. Okay, so as we look at the Hebrew calendar, it's actually circular. Rather than linear, most other calendars are linear. So the Hebrew mind sees everything as a beginning and an end. The day has a beginning and an end. The week has a beginning and end. Even the month and a year. The Jewish calendar is based on 12 months, and each month begins with a new moon. And every few years they have to add a month, they have to add days to, because I think it's not 365 days, but they make that adjustment every few years.
နှစ်တိုင်းတော့လို့မဟုတ်ဘူးတချို့နှစ်တွေမှာပြန်ပြီးတော့ပေါင်းထည့်တယ်အဲ့လိုမျိုးရှိတယ် So Revelation 13:3 talks about the lamb that was slain from the foundation of the world. So again, that was God's predetermined time that he was. ဆမ်းမြတ်ဖတ်ပြမယ်နော်ဗျာဒိတ်ကျမ်းအခန်းကြီး73အခန်းငယ်8 Yes. ဆမ်းမြတ်ဖတ်လိုက်နော်ဗျာဒိတ်ကျမ်းအခန်းကြီး73အခန်းငယ်8ကြည်ကြဲလေးဖတ်တော့ဒီကွန်ပျူတာထဲမှာအတန်ဝင်အောင်ဖတ် ပြောတော့ရပြီ။ကိုမြတ်သောတိုးတဲ့ဒီမှာ ကုမြတ်သောတိုးတငယ်ဤအသက်စာဆောင်၌ကဘာဦးကပဲစည်ရင်းမဝင်သောမြေကြီးသားအပေါင်းတို့သည်တာရဲကိုကိုးကွယ်ကြ၏ Yes so the English is different I think Oh Is that not right at all? အမလေးကိုမြတ်တော့တိုးတငယ်လို့ပဲရေးရတယ်နော်ဘာလို့မြန်မာကျမ်းစာမှာဘာသာပြန်တာကြံခဲ့လဲမသိဘူးအဲ့ဒါတော့လေ one နဲ့ဖို့ကောင်းတယ်သူကဘယ်လိုရေးရလဲဆိုတော့ lamb slain from the foundation of the world နော်ဒီကဘာကြီးရဲ့ဟိုစတီးတဲ့အချိန်နော်ကဘာဦးအချိန်ကပင်အသေးခံတဲ့ကိုမြတ်ခံတဲ့တိုးတငယ်လို့ရေးရတာနော်ကဘာဦးကဟိုစင်းမဝင်တာနဲ့မဆိုင်ဘူးသွားမတွေ့ grammar အရသူဘာသာပြန်တာမှားတော့စလုံးတော့ပါတယ်ဟုတ်လားကဘာဦးကပင်အဲ့ဒါ bad translation မှာမဆို English မှာမဟုတ် bad translation မှာမဆိုအဲ့လိုမျိုးရေးရတာနော်ကျွန်တော်အဲ့လေ့လာဘူးကဘာဦးကပင်ကိုမြတ်ချင်းခံတဲ့တိုးတငယ်အသက်စာဆောင်မှာတဲ့စင်းမဝင်တဲ့မြေကြီးသားတို့ကသားရဲကိုကိုးကွယ်ကြအဲ့လိုရေးရတာသူ့ရဲ့ grammar အရဆိုလို့ရှိရင်ဆိုတော့ပြပြချင်တာတိုးတငယ်တော့ဟိုကဘာဦးကပင်နော်ဆရာယူဒတန်ဒီလိုရွှေ့လိုက်တယ်ဆိုတာဟိုတချို့နားလေကိုခတ်လို့ဖြစ်နေပြီနော်ကဘာဦးကနေဘယ်လိုတိုးတငယ်အသိခံတယ်လဲအဲ့လိုရေးစရာရှိတယ် Was that totally wrong? Yeah, it's like in the Burmese, lamb slain. This is not from the foundation, and this from the is a predetermined time from the light. Okay. It's difficult to understand. All right. So, yeah. Okay. All right. Very good. So we know that the Lord loves remembering. He loves us to remember the things He's done. So, ဘုရားရှင်ကပေါ့နော်အတိတ်ကိုမှတ်မိတာကိုကြိုက်တယ်သူပြုတဲ့အရာကိုမှတ်မိစေခြင်းလေ So these feasts were a way that the Hebrew people, the Hebrew nation, would remember the things God had done. It kept them faithful, hopefully, throughout generations. မျိုးဆက်လိုက်ပေါ့နော်သူတို့အဲ့ဒါကိုထင်နေမဟုတ်ဆိုလိုချင်ကဒီကျမ်းစာဆိုလို့ရမှာဆိုကဘာဦးမတိုင်ခင်ကနေကိုမြတ်တယ်ဆိုတာဟိုး sorry ကဘာဦးစတီလေကနေကိုမြတ်တယ်ဆိုအဲ့ဒီအချိန်ကျသခင်ယေရှုကိုခွဲခံပြီးသားအသေးခံရမယ်ဆိုတာဟုတ်ပါသလားအဲ့ဒါကိုအချိန်ကျအသေးခံမှာအဲ့လိုပေါ့ကြိုတင်ခွဲခံမှတ်သားခြင်းဆိုတာမြန်မာကျမ်းစာမှာအဲ့လိုရေးရလေဘုရားရှင်ရဲ့ကြိုတင်ခွဲခံမှတ်သားခြင်းဆိုတာအရင်ခွဲခံပြီးသားဆိုတော့အဲ့လိုခွဲခံပြီးသားဖြစ်လို့ဒီပွဲတွေကိုကျင်းပတာတဲ့တရက်ကျရင်ဖြစ်လာမယ်ဆိုပြီးဂျူးလူတွေကစောင့်ပြီးကျင်းပတာเนาะအသေးမခံခင်လေမေရှိယဒီလောကကိုမကြွလာခင် So Hanukkah actually isn't even mentioned in the Bible, so we won't be talking about Hanukkah in case anybody's wondering. Yeah, ဒီပွဲတော်တွေထဲမှာဒီ Hanukkah ဆိုတဲ့ပွဲတော်မပြောဘူးเนาะဒါကဘုရားရှင်လောက်ခိုင်းတဲ့ပွဲမဟုတ်ဒါနောက်ပိုင်းမှာသူတို့ရိုးရာအရာပေါ်လာတဲ့ပွဲတွေဒီပုံကဟိုဒီယူလာတဲ့ပုံကဟိုပွဲတော်9မျိုးပြင်တခြားဟာပါတယ်ဒါသူတို့ရဲ့ဟိုတော်လိုင်းကြီးတိတိလာတော်လိုင်းကြီးနဲ့ဆိုင်ပြီးပေါ်လာတဲ့ပွဲတွေပဲ But the 7 feasts begin with Passover and Passover, unleavened bread, first fruits, weeks, trumpets, Day of Atonement, and tabernacles. And of those 7, there were 3 that were required. ပွဲတော်9မျိုးကပါလဲဆိုဒီမှာပတ်သက်ခါစတယ်ပြီးလို့ရှိရင်ဒီမှာကျွန်တော် mouse pointer မြင်ရလားမသိနော် online ရလူတယ်မြင်ရလားမြင်ရလားမြင်ရလားမြင်ရအောင်နော် laptop ရတယ်နော်ဟိုဘက်ကလူတွေကလည်းမမြင်ရဘူးလေမမြင်အောင်ဆိုတော့သူတို့ကမနေ့ကကျတော့ဒါအောင်မြင်တာသူတို့ကဒီနေ့ကျတော့ကျွန်တော် Zoom ကနေ share ဒါအောင်မြင်တာသူတို့ကဒီမှာကျတော့မပါဘူးသူတို့လည်းမပါတော့ဘူးလို့ဖြစ်သူ Zoom ဘယ်လို program လဲထားလိုက်ပါမမြင်ရဟိုအပေါ်ဆုံးမှာပြမယ်နော်ပတ်သက်ခါဆိုတာအဲ့ပွဲကနေစမယ်ပြီးလို့ရှိရင်ဒီမှာ unleavened bread ဆိုတာတစ်ဆေးမဲ့မဟုတ်ပွဲမြန်မာကျမ်းစာမှာ fast food ကြောင့်ဦးသီးပွဲပြီးရင်မှာ Pentecost ဆိုတာ Pentecost တွေပွဲအောက်မှာကျတော့ trumpet ဆိုတာအဲ့ဒါဘာဆိုတဘိုးမှုတ်ပွဲနောက် days of atonement ဆိုတာ Yom Kippur ဆိုတာအဲ့ဒါဘာလဲဆိုအပြစ်ဖြေလို့ရပွဲအဲ့ Yom Kippur တော့ဘာလို့ဆိုတော့သူ Hebrew ခေါ်တယ်နော်အပေါ်အင်္ဂလိပ်လို tabernacle ဆိုတာဘာလဲတဲတော်ပွဲနော်တက္ကနီပွဲ And those 7, do you say Passover, Pentecost, and Tabernacles were the required feasts that every male was to present himself to God in Jerusalem. They were required to go. Passover, Pentecost, and Tabernacles. အဲ့ပွဲတော့9မျိုးမှာပတ်သက်ခါပွဲရဲ့နော်နောက်ပြီးအလဲရဒီပင်ဒီကုတ်တွေပွဲနောက်ဆုံးပွဲတဲတော်ပွဲရဲ့ဣသရေလလူမျိုးတွေကယေရုရှလင်မြို့ကိုသွားပြီးတော့ကျင်းပတဲ့ပွဲမျိုးဖြစ်တယ်ကိုယ့်အိမ်မှာကျင်းပတဲ့ဟာမျိုးမဟုတ်ဘူးပေါ့နော်သွားသွား It's interesting that even the scriptures that were read on those days in the temple and the songs that were sung were all predetermined by the Lord what would be done on those days. အဲ့ဒီနေ့ဒီမှာဗိမာန်တော်မှာဘယ်ကျမ်းစာတွေဖတ်ရမလဲဘယ်သချင်းတွေဆိုရမလဲဆိုဘုရားရှင်ကသတ်မှတ်ပြီးသားဖြစ်တယ်
So Leviticus 23:3 actually deals with the first feast, which isn't on there. That's Sabbath. ဝိပုယကျမ်း23မှာဆိုလို့ရှိရင်ဒီဥပုံနေ့နဲ့ဆိုင်နေเนาะပထမအောင်ဆုံးပွဲတစ်ပွဲကိုဥမာဥပုံနေ့6ရက်ပတ်လုံးလောလောတသမနေ၌ညီဝတ်စွာနေဥပုံနေ့ဓမ္မစည်းဝေးခြင်းပြုသောနေ့ဖြစ်တယ်အလုံးမလောအောင် Yes sir Sabbath is sir 3 you want to Yes sir အမပထမအောင်ဆုံးဘုရားရှင်ကเนาะအမဒီပွဲတော်ရဲ့အကြောင်းပြောတဲ့အချိန်မှာပထမအောင်ဆုံးဘာအကြောင်းပြောလဲဆိုဥပုံနေ့အကြောင်းပြောလိုက်တယ် Yes Okay so you read it right So I think it's just important to note that the Lord considered this actually the Sabbath as one of the sacred times. It was a rehearsal. ဥပုံနေ့ကလည်းဘာဖြစ်တာလဲဆိုလို့ရှိရင်ဒီမြန်မာကျမ်းစာအုပ်မှာဥပုံနေ့ဓမ္မစည်းဝေးခြင်းဓမ္မဆိုတာအဲ့ညမှာတန်ရှင်းခြင်းလို့ကျွန်တော်ပြောတယ်နော်အင်္ဂလိပ်လိုက sacred time တန်ရှင်းတဲ့အချိန်လို့လည်းဘုရားသတ်မှတ်ထားတယ်ကြိုပြီးတော့ So one day of each week the Hebrews were to set aside that time to meet with the Lord. တပတ်မှာတရက်တော့ဟေဘရဲလူတွေကတတ်ဖယ်ရတယ်ဥပုံနေ့ကိုနော်အတိတ်ကဘုရားရှင်ရဲ့အချိန်ကိုဘုရားရှင်နဲ့တွေ့ဖို့ဖြစ်တယ် And I love a picture that I heard of Rabbi when he was describing the Sabbath. He said that it's like there's a park bench sitting empty all the other days of the week, but on the Sabbath, the Lord sits there and waits for his people to come, and he has set that time aside for them, so they should come and sit with him. On the Sabbath day, the seat on the Sabbath, yeah, they see it as a empty or well. You mean? On the Sabbath, the Lord sets this time aside to meet with his people. So if you don't go meet with him, then you miss out because he is waiting. It's his appointed time that he is waiting for his people to come. Does that make sense? It's like an Isabel. Yeah, that's kind of how they describe the moed, the appointed time. The Lord is there; He's waiting. So the Jews literally go to the bench. No, it's just imagination. Yeah. Imagination. Yes. ဆရာမဥပမာပေါ့နော်အရှင်းပြတကယ်ဒီ Jew ကျမ်းစာဆရာတွေနော် Rabbi လို့ခေါ် Rabbi လို့မြန်မာကျမ်းစာမှာရေး Rabbi ကဘယ်လိုရှင်းပြလဲဆိုတော့ဒီပန်းချံထဲမှာဒီခုံနှမ်းမှာပေါ့လာဆောင်တယ်လို့ပေါ့တွေ့ကျင်တယ်ဆိုတော့ဥပုံနေ့မှာအဲ့လိုမျိုးပဲတဲ့ဖျားရှင်ကကျွန်တော်တို့လာဆောင်တယ်ဆိုတော့ပန်းချံမှာစောင့်တယ်လို့ပြောချင်တာမဟုတ်တော့ဥပမာပေးတာเนาะဘုရားရှင်ကကျွန်တော်တို့စောင့်နေတယ်ကျွန်တော်တို့တွေ့ကိုတွေ့ရမယ်အဲ့ဥပုံနေ့မှာဥပုံနေ့မှာဘုရားကိုအချိန်မျက်မှောက်တော်ရမှနေမယ်အဲ့လိုပုံစံမျိုးဖြစ်တယ် And now we know Jesus is our Sabbath for us, so it's a little different for us now, but it's interesting to see how the Hebrew mind would have seen these moeds, these set aside times. ဒီနေ့အချိန်မှာတော့ကျွန်တော်တို့ကဘာလဲဆိုရင်ယေရှုခရစ်ကကျွန်တော်တို့ရဲ့ဥပုသ်အနာယူခြင်းဖြစ်တယ်ပေါ့နော်ကျွန်တော်တို့ကဟေဘဲလူတွေနဲ့ဓာတ်ရိုက်တော့မဟုတ်ပါဘူးလေဒါပေမဲ့ဟေဘဲလူတွေကဒီဥပုသ်နေ့မှာမဟုတ်ဒီပွဲတော်ခုနှစ်မျိုးကလည်းဘုရားရှင်ကသူတို့နဲ့တွေ့နေတယ်ဒီပွဲတော်တွေမှာအဲ့လိုမျိုးသူကတီးတန့်ဖယ်ရတဲ့တန်ရှင်းသောစည်းဝေးတယ်ဘုရားအတွက်တန်ရှင်းစွာတီးတန့်ဖယ်ရတဲ့ဟာလို့သူတို့ကယုံတယ် That's a picture of the Sabbath. And many Jews in our country that are still Orthodox, they celebrate the Sabbath. Yeah, ဒါဆရာမတို့နိုင်ငံမှာတော့ဂျူးတွေအများကြီးရှိတယ်နော် American ပြည်ထောင်စုမှာဂျူးတွေဆိုရင်ဥပုံနေ့ကျရင်တို့အဲ့လိုဥပုံထွက်ပြီးဆိုရင်လေတို့ဒါမိသားစုတွေလို့ကျင်းပကြတာပေါ့နော် Right. And the next one actually shows that the Sabbath is actually the fourth of the 10 commandments. It was considered very important. Now ဥပုံနေ့ဆိုတော့အရင်အရေးကြီးပြည့်ညတ်တော်10ပါးမှာနံပါတ်4မှာပြထမ်းထားတဲ့အရာဖြစ်တယ်နော်ဥပုံနေ့ကိုစောင့်ရှောက်အောင်ဆိုတော့လေ All right, we know the next one. ပြောနေတာဖျားရှင်တွေ့နေတယ်ဆိုတော့ Okay, this chart shows the spring feast. There are 4 feasts in the spring which were fulfilled in Christ's first coming. ဆိုတော့ယာတိဥတုနဲ့ပြောမယ်ဆိုရင်လေဒီပထမပွဲတော်လေးဝဲကຫນွေဥယာတိမှာသွားကြတယ်သလားအဲ့တော့ຫນွေဥယာတိမှာဒီကြတဲ့ပွဲလေးပွဲကခရစ်တော်ပထမအချိန်ကြွလာတော့ပြည့်စုံခဲ့ပြီးဖြစ်တယ် And most people believe that the fall feast, there's 3 that are coming in the fall, will be fulfilled in his second coming. အခုကျွန်တော်တို့အသင်းတော်ခေတ်ကအလယ်မှာရှိရနော်ကျွန်တော်တို့ကဘာကိုစောင့်နေရလဲဘယ်ရောက်ဆိုစောင်းဥယာတိမှာရောက်လာမယ်ပွဲ3မျိုးကိုစောင့်နေတာဖြစ်တယ်နောက်ထပ်ခြင်းတဲ့ပွဲ3မျိုးဒုတိယအချိန်ကြွလာခြင်းမှာပြည့်စုံပါအဲ့ပွဲ3မျိုးอ่ะเนาะဒီပုံလေးမှာကြည့်တွေ့လိမ့်မယ်เนาะဒုတိယအချိန်ကြွခရစ်တော်နောက်တစ်ခါကြွလာရင်ပြည့်စုံမဲ့ဟာကိုကျွန်တော်တို့ကစောင့်နေတာ So did you mention this church age in the middle? Yes, I did. Okay, great. All right. So the next slide is again the spring feast. နောက်ထပ်ပုံတစ်ပုံပြမယ်အမှຫນွေဥယာတိမှာလုပ်တဲ့ပွဲတွေเนาะဒီအပေါ်အဝါရောင်ဒီညာဘက်ဟာလာအပေါ်ညာဘက်မှာရှိတယ် So the first 3 spring feasts, Passover, unleavened bread, and first fruits, are all within a day of each other in the month of Nisan. Is a day apart? Pretty much. It depends on the month, on the year, but yeah. သူတို့ပထမဆုံးပွဲ3ပွဲအရန်ကတ်တယ်เนาะတရက်ချားလောက်ပဲเนาะတရက်စီတော့ဗါတရက်တပွဲပြီးတပွဲတန်းလာတာပေါ့เนาะဇက်တိုက်လောက်လာတယ် And actually as we study we'll learn that this has to do with the death, the burial, and the resurrection of Jesus Christ. အဲ့ဒါသခင်ယေရှုရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းပုံဆောင်တဲ့ပွဲ3ပွဲဖြစ်တယ်
Okay, Exodus 12:2 gives us an indication of the Passover. We'll also find it in Leviticus 23, but we can look right. This gives Yes, us the it's time. first. Leviticus 12:2. ဖမြောက်အကျန်အခန်းကြီး7အခန်းငယ်1ကိုမိုးဖတ်ပေးပါလားဒီမှာအဲ့ဒါအရင်ဖတ်လိုက်မယ်တယောက်ကနောက်တယောက်ကဝိပုဝါကျန်23လမ်းလားနော်ဖမြောက်က12နှစ်ကျန်တဲ့ဝိပုဝါ23 5ကိုဖတ်မယ်နော်ဒီ ဒီလသည်သင်တို့၌လာဦးတည်ဟုသောနှစ်စဉ်တွင်ပထမလဖြစ်ရမည် ပထမလ14ရက်နေ့ညာဦးရ၌ထာဝရဘုရား၏ပဋ္ဌကာပွဲဖြစ်၏ Yes Okay, so Nisan, the first month of the year, the Lord established the Passover would begin a new. This is a new calendar now. He's calling out at this time. Nisan will be the first month, and they're going to celebrate the Passover in that month. အခုအဲ့ခေတ်တုန်းကနော်ဘုရားရှင်စခဲ့တော့ပထမလနီဆန်လဒီဟာကိုနှစ်သက်ကူပေါ့ဒီနေ့ခေတ် modern day ပြက်ကလေးကြောင့်ပြောင်းပြန်ဖြစ်သွားတယ်ဒီအောက်ကဟာလာဇန်ဖြစ်သွားအီလောပြီးလို့ရှင်ဒါ new year ဖြစ်သွားတယ်နော်ဒါပေမဲ့ဘာပြောသူတို့ကျမ်းစာမှာပြောခဲ့တဲ့အချိန်တုန်းကဒါကပထမလအဲ့တော့ပထမလမှာဝင်တာနဲ့အမှာ14ရက်နေ့မှာပတ်သက်ခါပွဲဖြစ်ရမယ်ဆိုတော့အဲကျမ်းစာမှာအဲ့ဒါပါတဲ့ဟာကိုပြတယ်နီဆန်လ14ရက်နေ့မှာပတ်သက်ခါပွဲရှိတယ် Okay, so the Passover actually begins on the 14th day of the first month, which is Nisan. ပထမလရဲ့နီဆန်လရဲ့14ရက်နေ့မှာပတ်သက်ခါပွဲဖြစ်မယ် And Leviticus doesn't go into a lot of detail right here because there are other places in Scripture where it details how to actually celebrate this feast. ဝိပုဝါကျမ်းမှာအဲ့ပွဲတော်တွေအကြောင်းအသေးစိတ်ဖော်ပြတယ်ဘယ်လိုကျင်းပမလဲအသေးစိတ်ပါတယ်ကျန်တဲ့ကျမ်းတွေမှာလည်းပါပါတယ် But it is one day long and it commemorates God's deliverance of Israel out of Egypt. သူတို့အတိတ်မှာဘာကိုကျင်းပရလဲဆိုရှင်ပတ်သက်ခါပွဲအားလုံးသိရနော်ဣသရေလလူမျိုးတွေအေဂုတ်လူပြည်ကနေလွတ်မြောက်ခြင်းကိုပြန်ကျင်းပကြတာပေါ့နော်အဲ့ပတ်သက်ခါနေ့မှာသူတို့ပူဇော်ပြီးအင်းညကနေလွတ်မြောက်ကြတယ်လေသားဦးလေးကိုစီရင်ပြီးတော့နောက်ရက်ကျလွတ်မြောက်တယ်အဲ့ဒါကိုလည်းကျင်းပတာဟုတ်တယ် It's also a reminder of the covenant that the Lord cut with Israel that day when they were still in Egypt, even that အဲ့ပွဲကို sacrifice. ကျင်းပတိုင်းမှာအဲ့လွတ်မြောက်ခြင်းပဲမဟုတ်ဘူးဖျားရှင်ကဗြိဉ္ဉ်ဖွဲ့ခဲ့တယ်ဆိုတဲ့ဟာကိုလည်းပြန်အောင်းမိကြတယ်သူတို့ဣသရေလလူမျိုး So we actually spent quite a bit of time already on this, but there are some things we're sure going to go over tonight. ဒီညမှာအဲ့ဒါနဲ့ပတ်သက်ပြီးလည်းဆက်ပြောပြပါမယ် See you on the next slide. နောက်တစ်ပုံပြမယ် So although Passover is celebrated on the 14th day, on the 10th of Nisan, the family was to choose a lamb. အဲ့14ရက်နေ့ရောက်တဲ့အချိန်မှာမိသားစုတွေကပါလဲဆိုတော့တိုးတငယ်လေးတစ်ကောင်ရွေးရတယ် And they would keep this lamb with them. It would even perhaps come into their house for these 4 days before the 14th, from the 10th to the 14th. အဲ့ဒါမတိုင်ခင်4ရက်ကျူဖယ်ရတယ်เนาะအဲ့ဒါကိုတချို့မရှိတဲ့လူကလည်းဝယ်မှာပေါ့သူတို့အိမ်မှာဒါပေမဲ့4ရက်တော့ကျူဖယ်ရတယ်ဒီမှာပြောရမယ်ဆိုနီဆန်လ10ရက်နေ့ကနေ14ရက်အထိကျူပြီးသိမ်းတာရတယ် And this was a sort of inspection time before it was slaughtered because, of course, it had to be without blemish. So this was like a time they kind of got to know the lamb. အဲ့4ရက်ကိုဘာလို့ဖယ်ရလဲဆိုတော့အဲ့ဒါကိုစစ်ကြောရတယ်ရက်ကောင်เนาะအပြစ်အနာစာမရှိရအောင်ဆိုတော့4ရက်လုံးလုံးစစ်ကြောတယ် It actually could be a goat. It didn't have to be a lamb. တခါလေကြာရင်တော့တိုးတငယ်မဟုတ်ပါဘူးစိတ်လဲရတယ် So in preparation, because the day after Passover, the day after Passover begins the week of unleavened bread. အပတ်သက်ခါပွဲပြီးလဲရောက်တော့တဆေးမဲ့မဟုတ်ဘူးအဲ့တပတ်လုံးကျင်းပါတယ်ပွဲအဲ့ဒါကြတော့အဲ့တပတ်လုံးအမှစပြီ So in preparation of unleavened bread, before Passover, the family had a little game they played to actually make sure all the leaven was cleaned out of their house. They had to clean their house really well. တဆေးမဲ့မဟုတ်ပွဲမတိုင်ခင်တွေကမိသားစုကကျူပြီးပြင်ဆင်ရတယ်တအိမ်လုံးမှာတဆေးမထားရဘူးလေအကုန်လုံးတန်ရှင်းလုပ်ရတယ်နော်တဆေးတွေအားလုံးဖယ်ရတယ် And even today, Orthodox Jews clean their house and make sure there's nothing made of yeast, no kind of bread or anything that has yeast in it. ဒီနေ့အချိန်ကြီးပေါ့နော်ဂျူးလူမျိုးပေါ့နော်ရှေးရိုးဂျူးလူမျိုးနော်တကယ်ကိုလိုက်လျှောက်တဲ့ဂျူးလူမျိုးတွေဟို TV မှာသတင်းတွေမှာတွေ့ဘူးလိမ့်မယ်တော့အော်စပင်းတွေကိုချစ်ထားတဲ့အုတ်ထုပ်အမဲတွေဝတ်တယ်အနက်အောင်စုတွေဝတ်တယ်လေအဲ့လိုဂျူးတွေကဒီနေ့ထိကျင်းပတော့မယ်သူတို့အိမ်မှာချက်တဆေးတွေဖယ်ပေါင်မုံတွေပါဆိုလဲတဆေးမပါတဲ့မုံတွေပဲဖြစ်ရမှာအကုန်လုံးပြစ်တယ်ပေါ့နော် So the game went something like this. The mother would clean all the leaven out of her house, but she would leave one piece that was kind of obvious, but it would be hidden. So အမှသူတို့မိသားစုကစားပွဲလုပ်တယ်လေသူတို့ရဲ့ထုံးစံရအဲ့ဒါမတိုင်ပါဘူးလို့ဆိုအမေကအားလုံးတအိမ်လုံးကိုတန်ရှင်းလုပ်ရတယ်ဒါပေမဲ့တဆေးလေးတစ်စားကိုဖတ်ထားရတယ်တနည်း And then the father would search the house with the children, and he would have a candle, a wooden spoon, and a feather. That's fine. အဲ့တော့အဖေနဲ့ကလေးတွေကလိုက်ရှာတယ်နော်အမမီးထိုးပြီးရှာတာပုံတွေ့လားအမကြရင်တော့ဗာလေတစ်သားနဲ့လုပ်တဲ့ဇွန်းတစ်ချောင်းပါတယ်ဟိုငှက်မွေးပါတယ် So when they found the leaven, the children would yell, "There's leaven in the house! Don't touch it!"
Andတွေ့ရတဲ့ကလေးကဝိုင်းអော်တယ်အိမ်မှာတစ်ဆေးရှိတယ်လုံးဝမထိနဲ့ကလေးတွေអော်ကြတယ် And the father would grab the spoon and the feather and he wouldn't touch it, but he would put it into the spoon and then he would put it into a cloth and tie it up. အဲ့တော့အဖေကဘာလုပ်ရလဲဆိုလို့ရှိရင်ငှက်မွေးလေးနဲ့လက်နဲ့မထိပဲနဲ့ငှက်မွေးလေးနဲ့အဲ့ဒါကိုလှဲပြီးတော့မှတစ်သားစုံနဲ့အကုန်ထည့်တယ်ပြီးအဲ့ဒါကိုပိတ်စအဝတ်ပေါ့နော်အဝတ်စလေးတစ်ခုပေါ်မှာထားလိုက်ပြီးတော့မှခြိလိုက်တယ် And then there was actually a community bonfire where they would all take this and they would burn their leaven. အမှသူတို့မီးပုံရှိတယ်မီးပုံမှာမီးရှို့တာတချို့ဂျူးတွေနေတဲ့နေရာမှာဆိုတော့မီးပုံကြီးပေါ့နော်တရက်ကွက်လုံးကနေဒါအဲ့မှာယူသွားပြီးတော့ရှို့ကြတယ် And this actually is interesting knowing that this game was played because in Christ's life something very similar happens in John 2. ဒီကစားပွဲကိုကျင်းပတယ်ဆိုတာအကြောင်းရင်းရှိတယ်။ဘာခရစ်တော်အသက်တာမှာလည်းအဲ့အတိုင်းပဲဖြစ်ခဲ့တာတဲ့။ယောဟန်2မှာလည်းတွေ့ရမယ် Looks like 13 through 16. အခန်းငယ်73ကနေ16တိဘယ်သူဖတ်ပေးမလဲယောဟန်ခရစ်ဝင်ကျမ်းအခန်းကြီး2အခန်းငယ်73ကနေ16တိတယောက်ဖတ်ပေးပါလားဆယ်ဆုံးလို့ဖတ်မှာကြည်ကြည်လေးဖတ်လိုက်နော်73ကနေ16 So as we read this, see if you can't see the similarity between this and the game they played. အဲ့တော့ဖတ်လို့ရှိရင်စောနာကစားတဲ့ကစားပွဲတဲ့စင်တူတဲ့ဟာကိုတွေ့ရလိမ့်မယ်စောလို့ဖတ်လိုက်နော်အမှစလုံးတွေတကြနားထောင်နော်ပတ်သက်ခါတို့ဘာတို့ဖတ်ပါအောင် ယူဒပတ်သက်ခါပွဲခံခြင်းနည်းတည်ရှိတော့လူရှိမျိုးကိုသွားတော့မိမတော်၌သူ့နွားဂျုံငယ်ရောင်းတော်သူတို့ကို၎င်းစကူအဲများ၌ခံရရှိပြီးကို၎င်းတွေ့တော်မူတယ်။ရိုက်ဆရာကိုကျိုးသေးများကိုပြုပြင်ပြီးမှသူတို့အပေါင်းတို့ကို၎င်းသူ့နွားများကို၎င်းမိမတော်မှနင်ထုတ်တော်မူ၍စပွဲတို့၏ပွဲစားတို့၏ငွေတင်ခုံများကိုတွန်းပြစ်မောက်ထားတော်မူဂျုံငယ်ရောင်းတော်သူတို့အားလည်းဒီဥစ္စာကိုယူသွားကြငါဖိုက်အိမ်တော်နဲ့အိမ်တော်ကိုပွဲတဲမလုပ်ကြနဲ့မိတ်တော် အဲ့နော်ပတ်သက်ခါပွဲမတိုင်ရင်ရအနေငယ်ဆိုဒီဂိမ်းကစားပွဲရဲ့အချိန်လေးအဲ့ချိန်မှာသခင်ယေရှုကဘယ်အိမ်ကိုသွားတန်ရှင်းလုပ်တယ်ခမီးတော့ရဲ့အိမ်ဗိမာန်တော်ကိုသွားတန်ရှင်းလုပ်တယ်နော် So I like using this picture rather than the pictures I saw online because it looked like Jesus was whipping the people. He didn't whip the people. သခင်ယေရှုကနော်လူတွေကိုကြိုးလေးနဲ့နော်လှုပ်ပြီးတော့မှရိုက်တယ်နော် online မှာလည်းရှိအဲ့ပုံတော့ကျွန်မအခုတော့မထားတော့အခုဒီခုံမှောက်ထားတဲ့ပုံမှာထားတယ် But it says that he made a whip of cords, so it would have been a little looser, and he drove them out of the temple. လူတွေကိုမောင်းထုတ်ပလိုက်တာပေါ့နော်ဒီလိုမျိုးခမီးတော်အိမ်မှာနော်အညစ်အကြေးလိုဖြစ်စေတာ But we see in this that Jesus was inspecting his father's house for leaven. ပြောချင်တာသခင်ယေရှုကသူ့အဖေရဲ့အိမ်မှာဒီတဆေးတွေရှိသလားဆိုလိုက်ပြီးတော့စစ်ဆေးတာဖြစ်တယ် And three of the Gospels put this actually after Palm Sunday, after the triumphal entry. It was between the time of triumphal entry and the Passover. အဲ့တော့ပတ်သက်ခါပွဲမတိုင်ခရစ်တော်အသေးမခံရင်တပတ်အလိုမှာခရစ်တော်ကဟိုဗာလဲ Palm Sunday လေးဟိုဗာလဲကျင်းပတာပေါ့ဟိုဘာခေါ်လဲမြန်မာလိုကတန်လွင်ခက်နော်တန်လွင်ခက်ကျင်းပါတယ်မလားသခင်ယေရှုဝင်တာအဲ့ကစားပွဲကစားနေတဲ့အချိန်ကာလရောက်နေတယ် There's two other gospel accounts that actually say it is written, my house will be called the house of prayer, but you are making it a den of robbers. ဆောနာကျန်းစာမှာပွဲတဲမလုံးနဲ့လို့ပြောတယ်နောက်ထပ်တခြားကျန်းစာပေါ့နော်ခရစ်တော်ကနှစ်ခါတော့တန်ရှင်းလို့တာသူမိဒီစီဆုံးကနေမှာလေတခြားကျန်းစာမှာသင်း21စနစ်ကနေ19လူကာ19:45အမှပါလဲဆိုငါအဖအိမ်တော်ကိုဓမြတွင်မဖြစ်စေနဲ့နော်ဖြစ်စေကြပြီနော်သင်တို့ကဓမြတွင်ဖြစ်စေတယ်လို့လည်းပြောတာလေ But all four of the gospel writers actually have some kind of explanation or something they give account of this event. ဒီပွဲနဲ့ပတ်သက်ပြီးတော့မှဒီခရစ်ဝင်ကျမ်း၄ကျမ်းလုံးကဒါတွေကိုမှတ်တမ်းတင်တာလေ All right, so we are actually now considered the temples of Most Holy God. အခုကျွန်တော်တို့ကဘာဖြစ်လဲဆိုအပန်းရှင်းသောဘုရားရဲ့ဗိမာန်တော်တွေအဖြစ်ကျွန်တော်တို့ကသတ်မှတ်ခြင်းခံရတယ်မလား 1 Corinthians 3:16 is one example. တိကော36မှာလည်းပါတယ်သင်တို့ဒီဘုရားသခင်ဗိမာန်တော်ဖြစ်ကြ၏ဘုရားသခင်ဝိညာဉ်တော်ဒီသင်တို့အထင်နဲ့ကျင့်ဝတ်တော်မူတယ်။ Now according to Ora စာပထမစာအခန်းကြီး9အခန်းငယ်9နဲ့10အဲ့ဒါလည်းတယောက်ဖတ်ပေးပါနော် I already read it. Okay. Yeah, this one is I memorize. Okay, all right. This one. Okay. တယောက်ဖတ်ပေးပါနော်တိကောအခန်းကြီး9အခန်းငယ်9ကနေ10အားလုံးဖတ်လိုက်လေရတယ်နော်ချစ်တို့ညီဖို့ပဲလို့ရှင်းသွားဘူး9ကနေ10 Yes. All right. I love that actually there it says that Christ is our Passover. He actually is the very feast. He is the Passover.
Crystal ကိုယ်တိုင်ကကျွန်တော်တို့ရဲ့ပတ်သက်ခါပဲဖြစ်တယ်ကျွန်တော်တို့ရဲ့တကယ်ပွဲပဲဖြစ်တယ်အဲ့ဒါကိုဖတ်တော့ဝမ်းသာတယ် And we're going to look at this a little bit later when we actually look at what they eat on the feast of Passover. But this is actually a matzah. Oh, is it next? No, I will show Okay. this so that they will see. Oh, I'm sorry. Where do I hold it? Yeah, you can. Oh, okay. အခုပြောမယ်ဟာအဲ့ပတ်ဗာလဲတစိမ့်မဲ့မဟုတ်အကြောင်းဆက်ပြောပြမယ် This is actually a piece of matzah that actually the Jews in the United States at least would use for Passover. မတ်ဇာလို့သူတို့ဟီဘရဲစကားလုံးမှာခေါ်တယ်နော်အမေရိကန်မှာရှိတဲ့ဂျူးတွေပွဲကျင်းပတစိမ့်မဲ့မဟုတ်ပွဲကျင်းပရင်ဒီဟာနဲ့ကျင်းပမြန်မာလိုပြောရင်တစိမ့်မဲ့မဟုတ်မှာ This is made by machine. Obviously, if they made it themselves, it wouldn't be quite so perfect, but they would probably make it round. ဒါကတော့စက်ရုံကနေဆက်တေချာအများနဲ့ထုတ်ထားလို့4000ရင်ပေါ့နော်တော်သူတို့အိမ်နေမှာပုံမှန်လို့ရင်တော့အဝိုင်းလေးတွေသူတို့လုပ်ကြတယ် We'll talk more about that in a few minutes. အဲ့အကြောင်းနောက်ကြရင်ဆက်ပြီးပြောမယ် And the PowerPoint no yeah, this one your view of PowerPoint view you is can it go. okay Yeah, you can go back to the next slide to Passover. The last. မြင်အားလုံးပြန်မြင်ပြီလား screen share ရနော်ပြမယ်ဒါခရစ်တော်ပတ်သက်ခါဝယ်တပည့်တော်တွေနဲ့ကျင်းပခဲ့တာ There's one more scripture I want to read just because there are hundreds of prophecies that were fulfilled in the Passover. ဆိုတော့ဒီပတ်သက်ခါပွဲအကြောင်းကိုကျမ်းစာမှာ prophet ပြုချက်က100ကျော်တောင်ပါတယ်နော်တကယ်ပြည့်စုံတယ်အခုကျမ်းစာနောက်တစ်ခုဖတ်ပါမယ် And Psalm 69:9 actually says, "Zeal for your house will consume me," which they, after he was resurrected, they realized that actually was applied to the cleansing of the temple. 69ခုမြောက်သောစာလံအခန်းငယ်9မှာဗာပြောဆိုကိုရောအိမ်ကိုဆွဲလန်းပူပန်သောစိတ်ကအကျွန်ုပ်ကိုစားတယ်ဆွဲလန်းပူပန်ဆိုတော့တကယ်ကိုတောက်လောင်နေစိတ်လို့ပြောတာကျွန်ုပ်ကိုတကယ်ကိုဝါမြူပလိုက်တယ်စားသွားတယ်ခရစ်တော်အဲ့ဒီခရစ်ဝင်ကျမ်းမှာခရစ်တော်ကလူတွေကိုလေအဲ့စိတ်အားကြီးပြီးတော့မောင်းထုတ်လိုက်တဲ့အချိန်မှာအဲ့စလုံးကိုပြန်သုံးလိုက်ရနော်ကိုရောအိမ်ကိုဆွဲလန်းပူပန်တဲ့စိတ်ကကျွန်ုပ်ကိုစားတယ် And in John 1:29 is when John the Baptist actually calls Jesus the Lamb of God who takes away the sins of the world. အဲ့တော့ယောဟန်အခန်းကြီး1အခန်းငယ်29မှာလည်းတယောက်ကဖတ်ပြီးမယ်နော်29ရဲ့35ရဲ့29ကနေ35မဟုတ်နော်29ရဲ့35 Let's someone read. Oh, okay. And actually 29 and 35 both. Yes အားလုံးဖတ်ရင်ဖတ်လိုက်နော် လက်ဖက်နေလိုက်ယေရှုကြတော်မူသည်ကိုယောဟန်သိမြင်တယ်ဒီလောကရဲ့အဖြစ်ကိုဆောင်လာတော့ဘုရားရှင်တို့တကယ်ကိုရှိတော်ဖန်ယောဟန်ဒီနတ်ပြန်နေလိုက်တပည့်လျောက်တို့နှင့်အတူရက်နေ၍ယေရှုကြတော်မူသည်ကိုမြင်တယ်ဘုရားရှင်တို့တကယ်ကိုရှိတော်ဟုဆိုပြီး Okay. So it's interesting to me. I wish I knew how the Jewish mind thought, or if that seemed odd that a man would be called the Lamb of God. You know, because usually they would think of the Passover lamb as a lamb that they would sacrifice. I don't know, would it be enough connection? ချို့ဂျူးတွေကကြတော့နော်တရက်ကျရင်မေရှိယအသေးခံမှုနော်ဒီလိုကြိုပြီးတော့မှတိုးနှစ်တိုင်းနော်ဟိုးဒီခရစ်တော်မလာခင်နှစ်ပေါင်း1500လောက်ပြန်မောရှိခေတ္တရစတာဟုတ်နှစ်တိုင်းသူကကျင်းပလာဆိုတော့တချို့ကတော့မသိဘူးမေရှိယအောင်မှမသိဒီတိုင်းပဲလုံယုံလုံစင်မဟိုးအရင်အတိတ်တုန်းကအေဂိုလူပြည်ကထွက်လာကြတော့ဟောလုပ်တယ်လို့ထင်တော့ယောဟန်ကပြောလိုက်တယ်ဒါဘုရားရှင်ကတိုးတဲ့ငယ်ပဲဆိုလူတယောက်ကိုပြောလိုက်တော့တချို့ဂျူးတွေအားသိတော့နော်တိုးတဲ့ငယ်ဆိုတော့တိုးပဲသိတာလေလူကိုဘယ်လိုလုပ်တိုးအနေနဲ့သုံးတယ် Okay, so during those 4 days before the crucifixion, we know that the leaders of the Jewish synagogue were very angry at Jesus. ဒီခရစ်တော်အသေးမခံခင်4ရက်လောက်အလိုမှာလည်းဘာဖြစ်ခဲ့လဲဆိုလို့ရှိရင်တရားစီရင်မှုတွေကခရစ်တော်အရန်ဒေါသထွက်ခဲ့တယ် And we know the cleansing of the temple was probably added to their anger. နောက်အဲ့ဘိမန်တော်ကိုပြန်တန်ရှင်းเนาะဒီပတ်သက်ခပွဲမတိုင်မှာခရစ်တော်ကတပတ်လောက်အဲ့အလိုလောက်မှာလောက်ခဲ့တာရှိရလေပတ်သက်ခပွဲခံနေကြီးမှာနှစ်ခါလောက်တာခရစ်တော်ရဲ့သာသနာအစမှာတစ်ခါအဲ့တော့ပွဲတဲ့မလုံးနဲ့လို့ပြောနောက်ခရစ်တော်သာသနာဆုံးငံကြီးမှာเนาะပြောအသေးခံကြီးမှာတစ်ခါခရစ်တော်ကဓမြအိမ်ဖြစ်စေတယ်ဓမြတွင်းဖြစ်စေတယ်လို့ပြောတာဆိုတော့နောက်တစ်ခါလောက်တဲ့အဲ့ကိစ္စနဲ့လည်းပတ်သက်ပြီးတော့ဒေါသထွက်တာလည်းပါတယ်တရားစီရင်မှုတွေ So we know that Jesus also went through inspection time around probably the 4 days before Passover. အဲ့တော့ပတ်သက်ခပွဲမတိုင်ရင်4ရက်လောက်ခံမှန်းကြည့်အဲ့လောက်ဖြစ်လိမ့်မယ်ခရစ်တော်ကိုစစ်ကြောကြတယ်မလားဒီအဲ့ဒါကိုပြောဟိုပတ်သက်ခသူ့ကိုစစ်ကြောသလိုလေခရစ်တော်ကလည်းစစ်ကြောခြင်းကိုခံရတယ် To see if he was a fit sacrifice without blemish. ပြောရမယ်ဆိုရှင်ဒီတိုးကအပြစ်အနာစာကင်းသလားလို့စစ်ကြောသလိုပဲခရစ်တော်ကစစ်ကြောခြင်းခံရတယ်ကျမ်းစာမှာလည်းပါတယ်မလားဘာဖြစ်လဲသို့တော့ခရစ်တော်နဲ့ဘယ်အပြစ်ပုံမှာမတွေ့ဘဲနဲ့နေကြတယ်ဆိုတာပါတယ် So even as the priests would actually inspect the animal that was brought for sacrifice, they were the ones who inspected Jesus now. တကယ်ကိုယေဘရဟိမင်းအောင်မှာစစ်ကြောလေးရှိတယ်ဒီရစ်ပူစော်မဲ့သူ့အခုကြတော့သူတို့က
တိုးကိုစစ်ကြောတာမဟုတ်ဘူးသူ့စစ်ကြောနေရတယ်ခရစ်တော်ကိုစစ်ကြောနေကြတာဖြစ်တယ်တဲ့ He was actually inspected by the Pharisees who were trying to catch him in his words, looking for a way to arrest him. ဟာရီရှဲတွေလည်းစစ်ကြောတယ်ဘာလဲဆိုတော့ခရစ်တော်အမှားတစ်ခုအပြစ်တစ်ခုလုံးမလားဖမ်းကျင်လို့ပေါ့နော်အဲ့လိုလိုက်ပြီးတော့မှစစ်ကြောကြတယ် So Matthew 26:59 to 60 is one example of that. မဿဲ26 59ကနေ60မှာအဲ့ဒါဥပမာတစ်ခုပဲတဲ့ဖတ်ကြပါလားမဿဲ26အခန်းငယ်59ကနေ60ကျေးဇူးပြုဖတ်ကြည့်ပါလားအားလုံးဖတ်လို့ရတယ်နော် လူအကြီးကဲလွတ်ရရှိကောင်းလို့ယေရှုကိုသိရမယ်ဆိုမနောတေညာလာပေါ်တဲ့တေကိုဝေးကြနောက်ဆုံးမနောတေရောက်တဲ့လာ၍ဒီကနာဒီပြားရှိတဲ့တော်ကိုပြုချက်လုံးရဲ့အတွင်းဆောက်နိုင်ပြောပါတော့တဲ့ကကြလိုက်ဒီပရောဟိတ်ဒီဆိုင်ပြီးဒီတူညာပြန်ပြီးပြောတော့ဒီသူတို့ကဘယ်လိုတက်ကြလဲယေရှုဒီကိစ္စပါနေတော့ဒီပရောဟိတ်နာရဲ့ပြင်ဒီခရစ်တော်ဒီဟူသောဘုရားတည်သားတော်မှာဒီ60ရပြီ Okay, and again in Luke 23:22 while we're reading. Where did they read that to? no ဟုတ်ပြီလက်တယ်လူက23 22ကိုလည်းဖတ်ပေးပါအခန်းကြီး23အခန်းငယ်22 ဒီလက်မင်းကတို့သူဒီအပေဒီကိုယူပြီးတေထိုက်တော့ဒီစုံတူရတူနာတွေ့တို့ကြောင့်သူကဆုံးမဖြစ်ပြီးတော့ဒီရအောင်ဒီများတို့သူလောရတာ ရပြီနော်ရပြီတော့ရပြီ Yes. All right, this is amazing that with everyone who was trying to find fault with him, they could find no fault. သူစမ်းနေတဲ့အမှလူတိုင်းကခရစ်တော်ကိုအပြစ်တွေလာရှာတယ်ဒါပေမဲ့ဘာအပြစ်မှမတွေ့ So Jesus passed the 4-day inspection and he was found to be an acceptable sacrifice. လေးရလုံးခရစ်တော်စစ်ကြောပြီးသွားပြီအခုတော့ခရစ်တော်ကရစ်ပူဇော်ဖို့ရန်အတွက်လက်ခံခြင်းခံရတယ်ရစ်ဖြစ်သွားပြီ So we have here a pretty good rendition of what the Last Supper would have looked like. နောက်ဆုံးတော့ညစာစားပွဲเนาะပတ်သက်ခါညစာစားပွဲတပည့်တော်တွေနဲ့အတူတူစားစားပတ်သက်ခါညစာစားကြတာเนาะအဲ့တော့လုပ်တဲ့အချိန်မှာလည်းတွေ့ရလိမ့်မယ် So Jesus ate the Passover with his disciples, saying that he had eagerly desired to eat the Passover. I don't have the scripture now. It was his desire to eat the Passover meal with them. I might have it later. Luca အခန်းကြီး22ကိုလမ်းလာကြနော် Luca 22မှာ So yeah, show me the description. Oh, well, you Anti the kingdom. Oh, အခန်းငယ်15နဲ့16ဖတ်ရအောင်လေတပည့်တော်နဲ့စားတဲ့အချိန်နော်14ကနေစဖတ်လိုက်ပါ14ကနေ16ဒီ ချိန်ရောက်မှတပည့်တော်ဒီမပါဘူးဘွဲနိုင်လာတော့ဘူးငါဒီလေးကဘက်ကပါဘွဲကိုဒီလေးစားခြင်းဟာလို့ရှိပြီငါဆိုကြရာဒီလေးမှာဘက်ကပါဘွဲကိုဒီမှာဆိုင်ဘွဲကိုပဲစားရဘူး Okay, so they would be reclining on the floor with the youngest, John reclining on Jesus' right. Jesus right the left side. I think these are reversed, but the fast on the right. Yeah. ဒီပုံလေးကအတိုင်းတော့မှန်ချင်မှမှန်မယ်နော်။ဘာယောဟန်ကခရစ်တော်ရဲ့ညာဘက်မှာဖြစ်ရမှာဒီမှာပုံမှာဘယ်ဘက်ရောက်နေလဲ။ဆိုတော့အားလုံးကစပွဲမှာလျောင်းတယ်ခရစ်တော်ရဲ့လက်ရဘက်မှာယောဟန်ရှိတယ် And the oldest, Judas Iscariot, would be on his left, which is the reverse, it looks like. နော်ပြောင်းပြန်ဖြစ်ရမယ်ဒီပုံကအခုမှားနေတယ်အသက်အကြီးဆုံးကယူဒရှ်ကတော့နော်ခရစ်တော်ရဲ့လက်ဝဲဘက်မှာရှိရမယ် So Jesus would have been leaning on Judas and John would have been leaning on Jesus. သူကလူလေးကြီးစင်ငယ်လိုက်အဲ့လိုမျိုးပုံစံလေးဆိုတော့ This is an exact picture. အားလုံးကလျှောင်းတဲ့အချိန်မှာတယောက်နဲ့တယောက်နဲ့မိပြီးလျှောင်းရတာသူတို့ရဲ့ပတ်သက်ခါပွဲကျင်းပအချိန်မှာပြောပြချင်တာသခင်ယေရှုကယူဒပေါ်မှာမိရတယ်နော်မိပြီးထိုင်ရတယ်လျှောင်းရတယ်သခင်ယေရှုပေါ်မှာယောဟန်ကမိရအဲ့လိုမျိုး And if you ever see a picture of the Last Supper, Yes.
If you ever see a picture of the Last Supper that has a loaf of bread, that would be really inaccurate because Passover always had to do with unleavened bread. It was always had to do with Christ's body. ချို့တွေကအဲ့လိုခရစ်တော်ညစာစားပွဲကိုပုံနေဆွဲရတယ်မြင်ဘူးကြတယ်နော်ဇွဲမြည်နေမှာပေါင်မုံရည်နေကြတော့အဲ့လိုမဟုတ်ဘူးပေါင်မုံနဲ့မလုပ်အောင်တစ်စေးမဲ့မုံဒီစောနာပြတဲ့မုံနဲ့ပဲလုပ်တာ It was the only feast that this was required, the unleavened bread. အဲ့တော့အဲ့ပွဲကတစ်စေးမဲ့မှာဖြစ်ကိုဖြစ်မှာနော်လို့ဖောင်းကြွသွားတဲ့ပေါင်မုံလို့ဖြစ်လို့မရ And it's said that the reason that they recline on the floor is because in Egypt the slaves stand while those who are being served sit or recline. The slaves stand to wait on them. The slaves stand while those who are being served sit. Oh, yeah. So they're no longer slaves. We who are in Christ Jesus are not. But they saw themselves as no longer slaves. So they သူတို့ကလျှောင်းပြီးတော့လျှောင်းနေဆိုလို့မှီလျှောင်းပြီးတော့လုံးဝဟိုပလက်ကြီးအိတ်တာတော့မဟုတ်ဘူးလေတတောင်းတတောင်းပေါ့နော်လျှောင်းပြီးဘာလို့ထိုင်ကြတယ်လဲဆိုရင်အရင်သူတို့ကကျွန်ဖြစ်ခဲ့တော့ဟာတကယ်စားတဲ့လူတွေကအဲ့လိုပေါ့နော်ထိုင်ပြီးတော့တတောင်းတတာစားတယ်ကျွန်တွေကမတက်ပဲရရတယ်ဒါပေမဲ့သူတို့ကကျွန်မဟုတ်တော့ဘူးဆိုတဲ့ပုံစံနဲ့ဒီပတ္တခါကိုစားရတာအင်းကြီးညပါလေအဲ့ဒါကိုကျင်းပကြတာဖြစ်တယ် Should I skip some things or should just to kind of get through it a little bit? Maybe you can. We have time. It's okay. It's going to take a long time to go. We won't get through all the time they do. But like these questions and stuff, I could leave some of them out. The questions about Yeah, we can. Okay. All right. So now. အမပြောရမယ်ဆိုနည်းနည်းအများကြီးတော့အဲ့ပတ္တခါပွဲမှာတယောက်နဲ့တယောက်နဲ့မိကူမေးပြီးပြောရတဲ့စလုံးတွေရှိတယ်အဲ့ဒါတွေသင်မှုဆရာမအချိန်မရတော့ဘူးเนาะအဲ့ဒါကိုကြော်ပြီးသွားလိုက်မယ်တဲ့เนาะအဲ့ဒါနောက်မှသိချင်ကျွန်တော်ပြန်မေးကြတော့เนาะကျွန်တော်အဲ့ဒါပြန်ပြောပြ All right. So let's turn to Isaiah 53:5. နောက်တစ်ခုသွားလိုက်မယ်ဟေရှာယ53:5မှာဟေရှာယအခန်းကြီး53အခန်းငယ်5မှာဟေရှာယ53မှာဖတ်ရမှာ သိပြီလားချိုးသူဒီငါတို့ကျိုးချင်းအဖြစ်များကြောင့်အားကျေးစွာသူစီစိတ်ဆက်ခြင်းကိုခံရ stop the speech ငါတို့ဒီနေ့ရှင်းချတာကိုဖြစ်စေဆုံးမခြင်းသူ့ဘော်ကိုရှာပြီးသူဆိုင်ရတော့တန်ချက်အားဖြင့်ငါတို့စိတ်အနာပြောက်ရရှိကြတယ်ဒီပုံမဒီမုံအဓိကပြမယ်နော် Oh yeah. မြင်ရတယ်နော်အဓိကနော်အပေါက်ကလေးတွေမြင်လားအပေါက်ကလေးသေးလေးဟိုညူမဲနေဟာပြောတာမဟုတ်ဘူးလေအပေါက်လေးမြင်လားမြင်ရလားကင်မရာကြည့်လားဒီမှာကျွန်တော်လက်နဲ့ပြမယ်နော်ဒီမှာဟာအရင်ပြလို့လိုက်မယ်တွေ့ရနော် Oh, there they are. Yeah, yeah. Okay, so the matzah represents Messiah actually, and we know he was called matzah. He's called this unleavened bread. That is his name actually. Oh, Messiah. It says Jesus is matzah at some point. Maybe we'll get to that. တခင်ရှုနော်တချို့နေရာမှာဘယ်လိုခေါ်လဲဆိုတော့မတ်ဇာလို့တဆေးမဲ့မုံလို့ခေါ်တယ်တခင်ရှုကိုလေဒီပြောရမယ်ဆိုဒီတဆေးမဲ့မုံကတခင်ရှုကိုပုံဆောင်တယ် And of course he says this is my body that's broken for you. We'll get to that too. But အဲ့လိုခရစ်တော်ကဒီမုံကိုလည်းညစာစားတဲ့အချိန်မှာဒီမုံကို မုံပေးတဲ့အချိန်မှာဘာပြောလဲဆိုလို့ရှိရင်ဒါသင်တို့အဖို့လို့ငါချိုးပေးတယ်ငါရဲ့ခန္ဓာဖြစ်တယ်ငါကိုဖြစ်တယ်လို့ပြောလိုက်တာနော်အဲ့ဒါတခင်ရှုကိုပုံဆောင်တယ် okay, so again, this was made by machine so that the piercings are exactly straight and everyone is perfect. ဒါကတော့စက်ရုံကနေထုတ်ထားလို့စောနာပြောတဲ့ဒီအပေါက်ကလေးတွေအကုန်လုံးတော့အစီလိုက်အတန်းလိုက်အကုန်လုံးအစုံနေတယ်တကယ်အပြင်မှာတော့အိမ်မှာလို့ရင်တော့အဲ့လိုတော့ဟုတ်ချင်မှာဟုတ်မယ်နော်ဟိုဖောက်တော့ဖောက်ရတယ်ပေါက်ပါအောင်ဒါပေမဲ့ညီချင်မှညီစရာလည်းမလိုဘူးညီနော် But if you've made bread, you know that it's pricked so that it doesn't rise up. So they actually prick holes in the bread so that it doesn't, kind of get a big bubble in it. It wouldn't rise like leaven, but it would have a bubble. အဲ့တော့အိမ်မုံကိုလုပ်တဲ့အချိန်မှာဟိုကလေဘူးစီပေါင်းလို့လေမုံကလေအဲ့လိုဖြစ်သွားမှဆိုလို့သူကထိုးရတာနော်အဲ့ဒါဒီမုံကိုလည်းအဲ့လိုလုပ်ခိုင်းတယ်ထိုးပြီးတော့မှလုပ်ခိုင်းတာတော့ဟုတ်ပြီ But that gives it the look of being pierced because he was pierced for our transgression. ဆိုကျမ်းစာမှာထိုးသူဒီငါတို့လူကြီးချင်းပြနာကြောင့်နာချင်းဆိုတာထိုးချင်းလို့ပါတယ်မလားထိုးရဲဆိုတာလက်သီးနဲ့ထိုးသလိုရေးတာမဟုတ်ဘူးအင်္ဂလိပ်က pierce လို့ရေးတာနော် he was pierced ဆိုတာတိလားအချွန်နဲ့ထိုးသလိုလေအဲ့လိုထိုးတယ်လို့ထိုးပေါက်တယ်အဲ့လိုအဓိပ္ပာယ်နော်အဲ့ဒါခရစ်တော်ကထိုးချင်းခံတယ် And some say that he was bruised. Here it says, mine says crushed on it. What yours said, the bruising, this darker color on here, some looks like blood. It looks like it's a bruising. Just gives the idea of blood, perhaps. နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံတယ်လို့မြန်မာကျမ်းစာရဲ့အင်္ဂလိပ်လိုတော့ bruise လို့လည်းသုံးတယ် bruise ဆိုအမျိုးမဲဆွဲအောင်ထိုးတာเนาะအဲ့ဒါလည်းခံရတာမှန်တယ်ဆိုတော့ဒီမုံမှာလည်းကြည့်ရင်လို့မုံဆိုတော့တူးတဲ့ပုံတူးတော့မတူပါဘူးအမျိုးလေးတွေ့ရမလားဆိုတော့အဲ့လိုမျိုးပေါ့เนาะခရစ်တော်ကလည်းအဲ့လိုခံရတယ် And by his wounds we are healed is the other part. ခရစ်တော်ရဲ့ဒဏ်ချက်တော်เนาะထိုးဒဏ်ချက်တော်များဖြင့်ငါတို့ကအနာပြောက်လျက်ရှိတယ်လို့ပြောတယ်
So there was another Jewish tradition which many believe was even taking place during Jesus' day when he was. သခင်ယေရှုနေ့ရဲ့ကာလမှာအဲ့ဂျူးတွေကဘယ်လိုလုပ်ကြသလဲပေါ့နော် And this is called an afikomen bag. Afikomen. အဲ့ဒီအိတ်ကလေးကိုဘာလို့ခေါ်လဲဆိုတော့ afikomen အိတ်လို့ခေါ်တယ် And that word actually means the coming one. အဓိပ္ပာယ်ကဘာလဲဆိုတော့ကြွလာမဲ့သူဆိုတဲ့အဓိပ္ပာယ်ရတယ်နော်လို့အိတ်ကလေးတစ်အိတ်ရှိတယ် And for those of us, လူပကြီးပုံတော့ဟုတ်ချင်မှာဟုတ်မယ်နော်အိတ်တစ်အိတ်တီးတန်းအိတ်တစ်အိတ်ထားတော့ဆိုတာသူလို့ရှိတယ် and for those of us, ဒီကတော့လှလှလေးလောက်တာ sorry. sorry For those of us who know the Messiah, we know that that's a clear reference to the Messiah, the afikomen. afikomen ဆိုတဲ့ဒီကြွလာမဲ့သူဆိုတာဘယ်သူ့ကိုပုံဆောင်လဲသိကြရမလားမေရှိယပဲဖြစ်တယ် So this one has this is a modern day one. This was not one they might have, but that actually says Passover on it. And this is the crossing of the Red Sea. ဒါဒီနေ့ဒါတော့ဒီနေ့ခင်မှာလှုပ်ထားတဲ့အိတ်ပေါ့နော်ပကြီးပုံလေးနဲ့လှလှလေးလှုပ်လာတယ်ဒီမှာစာပတ်သက်ခါလို့ရေးထားတယ်ဒီမှာလူတွေကပင်လယ်နီကိုနှစ်ချမ်းခွဲပြီးတော့မှထွက်တဲ့ပုံနဲ့ဆွဲရတာအဲ့လိုမျိုးလုပ်ရတာမဟုတ်ပါဘူးတဲ့အတိတ်ကာလမှာတော့သူတို့ရဲ့ဟိုဒီတိုင်း U အိတ်ပေါ့ပုံလေးပါစရာမလိုဒါတော့ဒီနေ့ခင်မှာဈေးကွက်ထဲမှာလေလို့ပဲပြ So this is a very fancy one. They would have just plain ones. They probably would have had very simple ones in Jesus' day. ဒါတော့တကယ်ကို fancy ပုံစံလုပ်ထားတာတကယ်တော့သခင်ရှုနေ့ရဲ့ကာလမှာလူတွေကျင်းပလုံးဝ plain ပေါ့နော်ဘာမှမပါတယ်ဒီတိုင်းအိတ် So this is interesting because it's such a picture of Christ, but the Jews somehow didn't see him. I will let them see here you can put that you put Oh, and you know we can go to the next slide too because it shows it. Oh yeah တော့ပုံပြမယ်နော်အဲ့ဒါပုံခုပြမယ်ဒီမှာမြင်မယ်နော်အဲ့အိတ်ကလေး So here's a very simple afikomen bag with no decorations on it. afikomen ရိုးလေးပေါ့နော်ပုံပကြီးပုံတွေမပါဘူးတဲ့ Now some people have very, very fancy ones. They're အခုဒီနေ့ခင်မှာတော့လူတွေကတော့လှလှလေးလေးရှိကြတယ် So basically there's 3 sections and they would put 3 of these matzahs into the afikomen bag. Yes I will show you like this အဲ့အထဲမှာဗာလဲဆိုတော့အိတ်က3ခုခွဲရတယ်နော်ဒီမှာအလွှာလေးနေတွေ့လားအဲ့ဒါကိုအမုတ်3ခုအဲ့လိုထည့်ရတယ်တဲ့နော်စောနာပုံမှာလဲကျွန်တော်ပြမယ်နော်စောနာပုံမှာလဲတွေ့ရမလားဒီမှာ screen share လုပ်လိုက်လို့ရှိရင်လေအဲဒီမှာဒီလိုမျိုးအိတ်ထဲမှာအလွှာလေးတွေနော်ဒီမှာတစ်ခုဒီမှာနောက်တစ်ခုပြီးရင်ဒီဘက်တောင်းမှာနောက်တစ်ခုနော်3ခုထည့်လို့ရတယ် So the meal would start out with these 3 matzahs already in here in the အဲ့တော့အဲ့ဒီတစ်စိမ့်မဲ့မုတ်ပွဲကိုစမယ်ဆိုတဲ့အချိန်မှာသူကပုံမှုလုံးကအရင်ထည့်ထားတယ်ထည့်ပြီးသားနေစတယ် But at some point early on in the meal, they would take out the middle one, the middle matzah. သူတို့ကအလဲဟာကိုယူပြီးတော့မှထုတ်ရတယ်ထုတ်ပြီးအလဲဟာကိုယူတယ် please Oh, I'm sorry. They would break it in half အဲ့ဒါကိုတစ်ဝက်ချိုးရတယ် and put half of it back in, တစ်ဝက်ကိုပြန်ထည့်ရတယ် and the other half they would wrap in a linen cloth of some kind. ကျန်တဲ့တစ်ဝက်ကိုကျတော့ပိတ်ချောအဖြူเนาะအဲ့ဒါလေးနဲ့အုပ်လိုက်ရတယ် And this would then be hidden somewhere in the house where the children wouldn't know where it was. အဲ့ဒီတစ်ခုကိုပိတ်ချောလေးနဲ့ပတ်လိုက်တဲ့ဟာကိုကလေးတွေမမြင်တဲ့တနေရာမှာเนาะဖွက်ထားလိုက်ရတယ်အဲ့ So at some point, actually, it was they believe it was probably the 3rd cup during the meal. There were 4 cups of wine taken at the meal. အဲ့ဒီအတ္တခဘွဲစားလို့ရှိရင်เนาะခွက်ကတစ်ခွက်တည်းမဟုတ်ဘူးเนาะအဲ့ဒါကျွန်တော်တို့တွေကဒီနေ့ခေတ်အိမ်ဒီမှာပွဲတော်ယူနေလေဟိုကိုရောမြတ်စကရမင်ဒူးယူနေကျွန်တော်တို့ကဟိုမဖြစ်ကြအောင်မသိကြအောင်เนาะခွက်က4ခွက်တောင်ရှိတာ So they believe it was at the 3rd cup that they would release the children to try and find the hidden afikomen after the third cup at the 3rd cup. at the third cup They hadn't drunk it yet. They were ready to do the 3rd cup. They'd say, children, you know. သူကအဲ့လိုပွဲအဲ့ပွဲတော့ကျင်းပရင်တစ်ခွက်ပြီးတစ်ခွက်တောက်ရနော်တတိယခွက်တောက်တော့မယ်ဆိုတဲ့အချိန်ကြတဲ့အချိန်မှာကလေးတွေကလိုက်ရှာတယ်စောနာဖွက်ထားတယ်ဟိုတဆေးမဲမဟုတ်လိုက်ရှာပတ်သက်ခပွဲစားပတ်သက်ခပွဲ So the child that found it got a special prize, usually a coin. So အဲ့ဒါကိုတွေ့တဲ့ကလေးကတကယ်ကိုဆုလက်ဆောင်ရတယ်အထူးသဖြင့်တော့ရွှေဒင်းပြောက်ရွှေတော့ကျွန်တော်ဒင်းကားပြောက်အိတ်ဖြစ်သွားနော်ပြောပတ်ဆိုင်ရတယ်မိရတယ်မဟုတ်ဘူးတွေပါပြေး And the interesting part is that many believe, because it actually says at the cup, this was a specific time in the meal, and they said that many believe this is actually the part that Jesus broke and said, "This is my body that's broken for you." သခင်ယေရှုကဘယ်လိုပြောမလဲဒီပွဲအဲ့စားတဲ့အချိန်မှာလို့ခွက်ပေါ့နော်တတိယခွက်ဖြစ်လိမ့်မယ်လို့ကျမ်းစာပညာရှင်များယုံတယ်ဒီဟာကိုပြပြီးတော့မှဒါသင်တို့ဖို့လို့ငါချိုးဖဲ့ငါရဲ့ဖို့ဖြစ်တယ်ဆိုတာ Actually, that's in Luke 22:19. လူကာ22:19မှာပါပါတယ် And of course, we know now that we know the steps of covenant that Jesus was establishing his covenant here with his disciples. ဗြေညုံခရစ်တော်ကသူတပည့်တော်တွေနဲ့တီထောင်ဖို့ပေါ့နော်တဆင့်ချင်းစီလုပ်နေတာဖြစ်တယ်
This was a very, very holy, obviously, covenant meal that was being celebrated here. ဒါအမှန်တိုင်းပြောရင်အကျန်းတန့်ရှင်းတဲ့စားစရာဖြစ်တယ်တဲ့စားစားပါဆိုတော့သူဗဒင်းညင်ဖွဲ့တဲ့အချိန်မှာစားကြတယ် The sacrifice hadn't actually been sacrificed yet, but it would be, by the next morning he would be imprisoned. I mean, he'd be going through his trial. They go to the garden after they have this meal, then he's taken to the. အင်းညခရစ်တော်တို့လည်းနောက်ဆုံးညစာစားပွဲဖြစ်တယ်ဘာလို့လဲဆိုတော့ဒီစားပြီးတာနဲ့သူတို့ကဟိုဂေသရှင်မှာဥယျုံသွားကြတယ်လေသွားပြီးတော့အဖမ်းခံတယ်နောက်နေ့ကျရင်ခရစ်တော်ကမရှိတော့ဘူးတပည့်တော်တွေနဲ့နော်အဲ့ဒါ They want to read that or no? ဖတ်လိုက်ကြပါတဲ့နော်ဆောနာကျမ်းစာလူကာ22 အဲ့လိုသာဘုံဘုံကြီးကျေးဇူးတော်ကိုချီးမွမ်းပါဘုံဘုံပဲဒီမုတ်တာဒီလိုကိုလို့ကဆောက်တော်နိုင်ကိုငါကိုအောင်ပြီးလို့ရလူတို့ကြလောက်ပြီးလို့ We shall eat. You can take it up. Eat. ဒီ Sunday မှာကျွန်တော်တို့ပွဲတော်မင်္ဂလာအပတ်နော်အဲ့ဒါဒီ Sunday မှာကျွန်တော်တို့ဒီ the same မုံနဲ့ပွဲတော်ပေးမယ်နော်လာခဲ့ကြပါလို့ So, John. Got that one? You could give Richard some? No. Did everybody have some? Okay. All right, so we know that Messiah's sinless body was broken in death, wrapped in a cloth and hidden in the tomb, and then brought back to life. ခရစ်တော်ရဲ့ခန္ဓာလည်းအဲ့အတိုင်းပဲဒီ the same မုံလို့ပဲအသေးခံတဲ့ပတ္တခါပွဲနေမှာပြီးလို့ရှိရင်တကြိုးတယ်နော်ဆောနာဒီပိတ်ချောနဲ့အုပ်ထားတယ်ဟိုလိုပဲတကြိုးတယ်ပြီးရင်ခရစ်တော်ပြန်ထားမြောက်လာတယ်နော်ပြန်ရှာတွေ့ရမလားအဲ့လို So this is really amazing prophetic picture of his burial and resurrection. သူတို့တွေအဲ့လိုလောက်ရတဲ့ဟာခရစ်တော်ထားမြောက်မယ်အဲ့လိုအသေးခံမယ်မြုပ်နှံမယ်ထားမြောက်မယ်ဆိုတဲ့ဟာကိုကျူ prophet ပြုပြီးလုပ်ကြတာဖြစ်တယ် So actually, the Jews don't know what these three represent. If you ask them, they say maybe Abraham, Isaac, and Jacob. They're not really sure when they don't know why they're doing this. တချို့ဂျူးတွေကတော့နည်းနည်းလေးဟာနားမလဲကြဘူးဒီသုံးခုကဘာမှမသိဘူးပေါ့နော်ခရစ်တော်ရဲ့ခန္ဓာပိုင်းနားမလဲဘူးဒီသုံးခုကအာဗြဟံဣဇက်နဲ့ယာကုပ်ဖြစ်ရင်ဖြစ်မယ်အဲ့လိုတချို့ပြောကြတာလည်းရှိပါတယ် But we obviously as Christians would assume that this means the Father, Son, and Holy Spirit. ကျမတို့ခရစ်ယာန်အနေနဲ့တော့ဒါသိရတာပါလေခမီးတော်သားတော်ဝိညာဉ်တော်ပုံဆောင်တာအလေကနေသားတော်ကဘာလုပ်တာလဲချိုးဖဲ့ခြင်းခန္ဓာအသိခန္ဓာဟလာညှုံနှံ့တယ်ထားမြောက်တာနော်တကြိုးတယ်ထားမြောက်တာအဲ့ဒါခမီးတော်သားတော်ဝိညာဉ်တော်ပုံဆောင်တယ်တလုံးတော့ရတယ်နော် And actually, most Jews today have removed Isaiah 53 from their scripture reading, where it talks about he was pierced for our transgressions. Yes. They removed that. Yeah. So တချို့နော်ဒီဟေရှာက53ဆို prophet ပြုချက်ကခရစ်တော်ပြောတာအရင်သိတာလုံးအားကြီးတယ်နော်ငါတို့နာကြည့်ခြင်းငါတို့အပြစ်များနာကျင်စွာထိုးခြင်းနှုတ်ဆက်ခြင်းခံတဲ့နောက်မီရှိယဘယ်လိုဖြစ်မယ်ဆိုတော့ညင်းလို့မရခရစ်ယာန်အရင်သုံးတယ်သုံးလို့ချို့ဂျူးတွေအဲ့ဒါကိုပေးမဖတ်တော့ဘူးချို့ဆိုလည်းအဲ့ဒါကိုဖယ်ထားတယ်နော်ဟေရှာက53ကိုဘာလို့ဂျူးတွေကဖန်နေတဲ့ခရစ်ယာန်တွေဖြစ်ကုန်လို့လေဆိုတော့အဲ့ဒါဒီနေ့တားမြစ်ထားတဲ့အခန်းကြီးတစ်ခုဖြစ်တယ်တဲ့ဂျူးတွေအတွက်က Right, you can go on to the next picture. နောက်ထပ်ပုံတစ်ပုံပြမယ်ပုံပြမယ်เนาะဒီမှာပြန်ကြည့်ကြမယ် yes အော်တော့ဒီမှာ So we're not going to spend a lot of time on this, but this is actually what the Seder meal looks like today for Orthodox Jews. ဒီနေ့ Orthodox ပေါ့เนาะရှေးရိုးဆိုတဲ့ဂျူးတွေအမှအဲ့လိုစားတဲ့အချိန်မှာဒီຢာတွေပါတယ် There would have been the matzah. အဲ့မုံကတော့ဆောနာမတ်ဇာတစိမဲ့မုံမှန်နေတဲ့เนาะ They would have parsley, which is supposed to be bitter herbs. Yeah, one. I think so. Which they would dip in salt water. Yeah, that's. အဲ့တော့ဟိုခါးရဲ့ဟင်းရွက်เนาะအဲ့ဒါပါလဲဆို parsley ပေါ့เนาะသူတို့အဲ့ဒါကို The shank bone that represents just the lamb. စားရည်ထဲမှာသူတို့စိမ်ပြီးတော့ဗါလဲကျွန်တော် mouse ကိုမြင်ရလားမမြင်ရဘူးလားမြင်ရလားမမြင်ရလက်ခါပြเนาะမြင်ရလားမြင်ရလက်မထောင်ပြမြင်ရတယ်เนาะဆိုတော့ parsley သူတို့စားရည်ထဲမှာနှစ်ပြီးစားရတယ်အဲ့ဒါအရင်ဣသရေလလူမျိုးလွတ်မြောက်တဲ့အချိန်မှာသူတို့မျက်ရည်เนาะမုံကိုမျက်ရည်နဲ့သူစားခဲ့ရတော့ပြန်သတိရဖို့ The shank. Carbas လို့ခေါ်တယ်เนาะသူ carbas လို့ခေါ်တာ parsley ပေါ့အင်္ဂလိပ်က Oh, did you say the shank bone? No, not yet. This one. You want to? I'm just going to go around the Shank bone. The shank bone represents the lamb. This is shank. I think it's the hip. I'm not really sure though. I don't know. I don't know. It's probably like it. Yeah, shank me. I don't know. Just say it's a bone. I'm just going to hurry through this because it's. No, ဒီမှာပါလဲဆိုတော့ဟိုပါလဲဟို
တိုးရဲ့အယိုးပေါ့နော်အယိုးလည်းပါတယ် They were supposed to have then the horseradish actually is. Oh, are you done or no? With that? I can't tell what you're saying. Do you want to go to the next one, or you're still talking about the mom? Okay, so the horseradish, the next one around the white there, that's actually horseradish, which is a very this one yeah, it's very it makes your eyes water when you horseradish. horseradish လို့ခေါ်တယ်နော်အဲ့ဒါဒီအဖြူအောင်က yes Just reminds them of the bitterness of slavery. အဲ့ဒါစားလိုက်တယ်နဲ့မျက်ရည်တွေပါတယ်ကြာကြတယ်ပေါ့နော်အဲ့စားကြအဲ့ဒါဘာလဲဆိုတော့သူတို့ကျွံဖြစ်ခဲ့တာဘယ်လောက်တော့ခါသီးလဲဆိုတော့ပြန်သတိရဖို့ဖြစ်တယ်တဲ့ The roasted egg, actually, I've heard several different things. They don't even know why they're doing it, but some say the destruction of the temple twice in the same day, and some say it's a circle of life, so I don't know. ဒီဟာကြတော့ကြက်ဥမီးဖုတ်ထားတဲ့ကြက်ဥလည်းစားကြတယ်တချို့ကလည်းဒါဗိမ့်မဲ့တော့ဖြက်စီးခြင်းခံတာပုံဆောင်တယ်တချို့ကလည်းလူဘွားရဲ့စက်ဝိုင်းကိုပုံဆောင်နိုင်တယ်ဘာပဲဖြစ်ပါ The carousel is the next one, which it's actually a mix of apples and honey and wine. carousel this one Yeah, carousel. carousel လို့ခေါ်တယ်အဲ့ဒါကြတော့ဘာလဲဆိုလို့ရှိရင်ဒီအစိအစံတွေလေနော်စားစရာအစိတွေတချို့နဲ့ပန်းသီးနဲ့ဝိုင်းတွေကိုရောပြီးဒီမှာကြိတ်ထားတယ် So Orthodox Jews today say it reminds of the mortar that they had to use to build the pyramids, and also the sweetness of deliverance because it has nuts in it too. So I mean, it doesn't make sense, but that's what they say. So အရင်တော့ပေါ့နော်သူတို့is mortar အဲ့ဒါဟိုတချို့ကဟိုဗာလဲကျွန်တော်တို့ဗာလဲဘီလက်မီလိုမျိုးလေဘီလက်မီသူကဆေးကတ်တဲ့သဘောတဘာဝရှိတယ်သူတို့အဲ့အရင်တော့အဲကုတ်မျိုးကျွန်းခန္ဓာပြီးတော့မြစောက်တော့ဒီဟာတွေကိုသူကစားလို့လည်းရတာမှန်တယ်ဒါပေမဲ့လို့ဆေးကတ်တော့လေအဲ့ဒါကိုပုံခဲ့ရတယ်เนาะအဲ့ဒါကိုသူတို့ပြန်သတိရတဲ့အနေနဲ့လည်းသုံးတာမှန်ဒါပေမဲ့စားခြင်းသူကတကယ်ကိုချူတယ်ပြောရမယ်လူမြောက်ချင်းကဘယ်လောက်တောင်ကောင်းတယ်လဲချူမိန်တယ်လဲဆိုတော့ကျင်းပါတာဖြစ်တယ် And then the last green, they were supposed to have bitter herbs. There were two of them. That's lettuce, but lettuce really isn't bitter, so that doesn't really make sense. But anyway, that was another Yeshua's experience in ours. Of course, this would be so to completed Jews. But slavery. ဆက်လက်ရွက်ပေါ့နော်ဆက်လက်ရွက်အမျိုးသားတစ်မျိုးလုပ်တယ်အဲ့ဒါတကယ်ကို Not everything makes sense that they do. So. Yeah. All right, we can go to the next. ခင်ယေရှုနဲ့ကျွန်တော်တို့အတွေ့အကြုံမှာဒီလောကကြီးသူကလည်းခါတဲ့ဟာအမျိုးအစားမျိုးတစ်မျိုးပေါ့နော်ဆိုတော့အဲ့ဒါဂျူးတွေရဲ့သူတို့ဒီနေ့လုပ်တဲ့ဟာ All right, so that now there are actually 4 cups of wine that are used in the Seder meal. Push picture this picture. Yeah, I don't even want to. Yes. ဒီလိုအဲ့ပွဲကျင်းပရင်ပတ်သက်ခါပွဲကျင်းပရင်ခွက်က4ခွက်တော့စားကြပြီးရင်တောက်တာခွက်က4ခွက်ရှိရတယ် And actually we can read Exodus 6 through 7. ခွက်မြောက်ဝါကျန်အခန်းကြီး6အခန်းငယ်6ကနေ9မှာပါတယ်တဲ့ Those are the great I am statements that the Lord made to အမှငါဖြစ်တယ်ဆိုတဲ့ဟာမျိုးမောရှိကိုပြောတဲ့ဟာ You should read those. ဖတ်ကြည့်ပါတဲ့အတေချာဖတ်နော်ငါဖြစ်တယ်ငါဆိုတဲ့စလုံးလေးကိုအဓိကထားပြီးတော့မှဖတ်ကြည့်ခွက်မြောက်ဝါကျန်အခန်းကြီး6အခန်းငယ်6ကနေ9 ထို့ကြောင့်ဒီလာဒီလာပြောရသောစကားဟူပါအာဒီသာဝရပြတိအာဒီတိတို့ကိုအဲ့လိုလူတို့ကမှတွေ့တို့ဒီစေချေကတို့လက်ဆန်ကြီးကြီးစွာသောတန်ဖိုက်ရှင်အားဖြင့်တို့ကိုငါရေးအာဒီလူမျိုးဖြစ်စေခြင်းကတို့ကိုငါရေးငါလည်းတို့၏ယာတိဖြစ်တို့ငါဒီတို့ကိုအဲ့လိုလူတို့လည်းမှလွတ်တော်တို့၏တရားကြီးသာဝရပြတိကြောင့်တို့သိရကြလိမ့် Do you want to just, can you see what that says? I don't know if you want to try to, I'll bring you out. That's like setting apart. Abraham was to leave his homeland. I'll free you. That's when they came out of Egypt. This is this one is I am the Lord. No, I will bring you out from, and I will free you. I will change you. I'll be your God. You know, I can never see quite exactly the way they do, but I will bring you out from under the yoke. This really should be Moses. You know, I really see Abraham in here. It's because that's when he set apart the people, but it actually is Moses. Yes. အမှငါဒီ You ငါဒီ separate လေ them. တင်တို့ကိုအေဂုတုလူလိုလက်မှာလွတ်တယ်ဆိုတာမြန်မာကျမ်းစာအမှငါတစ်ခါပါတယ်နော်နောက်ပြီးရင်သူတို့ညှင်းဆဲခြင်းတွေအမှငါမပါလာအောင်မြန်မာကျမ်းစာမှာတော့အင်္ဂလိပ်လိုပါတယ်နော်ငါဒီသူတို့ညှင်းဆဲခြင်းတွေကနှုတ်ယူမယ်နှစ်ခါငါနှစ်ခါရှိရနော်နောက်ပြီးလို့ရှိရင်ဗာပြောလဲနောက်ပြီးရင်
ငါတင်တို့ကိုငါသိယူနေဆိုတာအခန်းငယ်9မှာတွေ့လားငါတတိယတစ်ခါရှိတယ်ပြီးငါဒီလဲတင်တို့ဖျားသခင်ဖြစ်မယ်ဆိုတာ၄ခါရှိတယ်အင်္ဂလိပ်လိုပြောမယ်ဆို I will bring you out from under the yoke of Egyptian now I will free you from being slave to them now I will redeem you I will be your God အဲ့ခွက်၄ခွက်တော့အဲ့ဒါကိုသတိရပထမခွက်ကဘာခွက်တာလဲဆိုတော့ငါဒီအကုတ်တူလူကလှုပ်ဘာခွက်လဲလွတ်တယ်ဆိုတာတီးတန့်ဖျားဖယ်လိုက်တာတန်ရှင်းစင်ကြယ်ဆိုတာတီးတန့်ဖယ်တာလေ the cup of sanctification လို့ခေါ်တယ်တန်ရှင်းစင်ကြယ်စေခြင်းခွက်လို့ခေါ်တယ်ပြောချင်တာဖျားတီးတန့်ဖယ်လိုက်တယ်နှုတ်လိုက်တယ်နော်ဟိုလွတ်လိုက်တယ်နော်တသက်နောက်တစ်ခုကကြတော့ the cup of deliverance လို့ခေါ်တယ်လွတ်မြောက်ခြင်းခွက်လို့ခေါ်တယ်ညှင်းဆဲခြင်းကနှုတ်ယူမယ်ဆိုတာအင်္ဂလိပ်လိုကြတော့ I will deliver လို့သုံးတာဟို I will free you deliver you လို့ခေါ်တာဆိုတော့အဲ့ဒါမောရှေကအေဂုတုပြည်ကနေလွတ်မြောက်တာစာချင်းဘုရားရှာမကဲလွတ်ခင်ကတီးတန့်ဖယ်လိုက်ပြီးသားရွေးပြီးသားလေဆိုတော့ပြီးတော့မှကဲလွတ်တယ်ပြီးရင်နောက် the cup of redemption ကျွန်တော်ပြောပြမယ်နော်ပထမခွက်ကပါလဲ the cup of sanctification ဒုတိယခွက်က the cup of deliverance နောက်က the cup of redemption ဆိုတာဘာလို့တာလဲဆိုရင်မြန်မာလိုတိုင်းဘာသာရွေးနှုတ်တာဒီမှာကျတော့သိမ်းယူတာပေါ့သိမ်းလို့လည်းဘာသာပြတယ်နော်သင်တို့ကငါသိမ်းယူမယ်ဆိုတာအဲ့ဒါဗြိဉ္ဉ်တရားသင်မှာခရစ်တော်ရဲ့အသွေးနဲ့သိမ်းယူတာနော်ရွေးနှုတ်တာနောက်သုဒ္ဓဟာကျတော့ I will be your God နော်အဲ့ cap ကကျတော့ငါသင်တို့ဘုရားဖြစ်မယ်ဆိုတာအဲ့ဒါကျတော့နောင်လာမယ်နှစ်ပေါင်း1000ကာလကိုပြောတာဘုရားရှင် Yes. And did you say this is actually like in Revelation the coming kingdom? This one. Yes, I said. Okay, good. Okay, so do we want to read that? Here's and the cup of redemption, and he believed this word of that cup. Yeah, because and that's when that cup And was used. Christ said, I won't drink this cup he is in. And that's the fourth one because that is like the tabernacle. That's looking into the. Now, ခရစ်တော်ကပြောရလေနိုင်ငံတော်မတည်ခင်မတော့ဘူးဆိုတော့ဒီခွက်ကိုလေအဲ့ဒါစရုဒ္ဓခွက်ကိုပြောတာဆိုပဲလားတစ်ခွက်ချင်းစီတောက်ပြီးတော့တတိယခွက်တယောက်ကောဒီမုံကိုဖဲ့တဲ့အချိန်နော်မုံကိုဖဲ့ပြီးတော့မှပြောတာဒါပေမဲ့စရုဒ္ဓခွက်လဲကြတော့သူမတောက်တော့နိုင်ငံတော်ဘာလို့ဆိုစရုဒ္ဓခွက်ကနိုင်ငံတော်နှစ်ပေါင်း1000ပုံဆောင်တာ Yes. Do we want to read from Matthew or not? မဿဲ26ခန်းငယ်26ကနေ30ဖတ်ပေးကြပါ26ကနေ30တကယ်ကျွန်တော်တို့ ministry ကနေနော်တကယ်ကျေးဇူးတော်ချီးမွမ်းမယ်ဒါမျိုးတွေသိခွင့်ရဟုတ်တယ်26အခန်းငယ်လည်း26ကနေ30ယေရှုဒီမဟုတ်ဘူးယေရှုတော်ရှိမှမဟုတ်ဘူးဒီဘုရားလိုက်ဖို့ဖြစ် တတိယခွက်တောက်တဲ့အချိန်မှာပြောတာနော်ဆက်ပြီးဖတ်ပါဒီစားကြတော့ဘေးတော်မူရဲ့ဘယ်လိုပါဘေးတော်မူဘာလို့လဲယေရှုတော်ရှိမှမဟုတ်ဘူးသူတို့ကဘေးတော်မူဒီလိုရှိတဲ့ညာဒီတောက်ကြတော့ဒီခွက်ကတရားဖြစ်တယ်ညာတို့ဖြစ်ကိုသိဘုံတော်Nasoria is really your people. Here in like Korea, you was saying the Bible, Jesus. အဲ့ဒါကိုဖတ်မယ်ဆိုရင်အဲ့တော့မင်္ဂလာဆိုတာဒီနေ့ခေတ်ကျွန်တော်တို့ကျင်းပသလိုနော်စပြီးကျင်းပမို့စမာဒီ26မှာစားလျက်နေကြစင်နေဆိုစားနေပြီးသားပြောသလားနှစ်ခွက်လည်းတောက်ပြီးသားတတိယခွက်တောက်နေတဲ့အချိန်ကျတော့မလုပ်ကြဘူးလေမုံကိုဖဲ့ပြီးအဲ့ဒါအမှအဲ့စပီးမျိုးသစ်ဆိုတဲ့ဟာကြောင့်ဘာခွက်ကိုပြောရလဲစထရိုတာခွက်ကိုပြောတာအဲ့မနော်အဲ့ဒါသူတို့ရဲ့ဒီ Jewish သမိုင်းနေနဲ့ဟိုလည်းပြောတာ All right, it's interesting that the disciples didn't ask any questions. It's almost like they knew what was happening here. This was the covenant meal of the representing their covenant with Christ. ဒါဗြိဉ္ဉ်ပြုနေတယ်အဲ့လိုတောက်တာဖြစ်တယ်နော်အဲ့မှာတပည့်တော်တွေကနားလေတယ်ဘယ်သူမှခရစ်တော်မိကိုမထုတ်ကြဘူးအဲ့အချိန်မှာပြောသူတို့တချင်းဆိုပြီးသွားတယ် So when it says they sung a hymn and then they went to the Mount of Olives. တန်ဝင်တောင်သွားတယ် So they would have probably sung from the Hallel, which is a group of psalms that were chanted, and there were different ones that were said during these different festivals. Yes. အမှသူတို့ကဘာလဲတချင်းဆိုရဲဆိုတဲ့နေရာမှာနော်ဟိုဆိုချင်တဲ့တချင်းကိုဆိုတာမဟုတ်အဲ့လိုပွဲတော်ရဲ့ကျင်းပခြင်းဆိုရတဲ့တချင်းတွေနော်သူတို့ဂျူးတာဘာလဲဟာလီလို့ခေါ်ဟာလောသူတို့စကားနဲ့ဟာလီလုယာလေဟာလီဆိုတာအဲ့ချီးမွမ်းခြင်းတချင်းတွေပြောတာဟိုအဲ့တချင်းတွေကိုဟာလီပေါ့နော်အဲ့တချင်းတွေကိုဆိုကြတယ် And actually 1:18:22 is probably what was said at this time. Said? Yeah. Now, the sessionခုနောက်တော့ဆက်လာအခန်းငယ်22ကိုဖတ်ကြပါအဲ့တချင်းကိုဆိုတာပေါ့နော်အဲ့
အဲ့တချင်းအဲ့လိုမျိုးကျင်းပတဲ့ပတ်သက်ခပွဲကျင်းပကန်ဒီအဲ့လိုအချိန်တွေမှာနောက်ကျင်းပရင်လည်းမနက်အချိန်ကြီးလည်းချင်းသူဆိုရတဲ့တချင်းတွေရှိအခုလိုညပတ်သက်ခညစားပြီးရင်သူဆိုရတဲ့တချင်းပေါ့အဲ့ဒါစာလံ118 22မှာပါတယ်တဲ့အဲ့တချင်းတပည့်တော်တွေဆိုတာဖြစ်နိုင်တယ်တဲ့ဘာလို့ဆိုအဲ့အချိန်ကာလနဲ့အဲ့ဒါနဲ့ဆိုတာပဲပေါ့နော်ဖတ်ကြပါဦးတိုက်တို့တို့ညာပေတာတော့ကြောက်ပြီးနောက်တစ်ပတ်တိုက်တော့ထူကြလို့ရောက်ပြီးပြီးသေးတို့မှုဒီထော်ရပြပြုလို့တော့ဒီငါတို့ညမောင်းလိုက်ဟောဝင်ရှိဟောမဟုတ်သေးပြီးသေးဒီနေ့ရဒီထော်ရပြဆိုတော့နေ့ရဒီနေ့ I don't see in Burmese and I will အမှတချင်းစာသားအဓိကစာသားမတွေ့သေးဘူးကျွန်တော်ကိုယ်တိုင်ပူရှာပေးမယ်နော်ခဏလေးသူကမျိုး grammar ရစီရင်လေအခန်းငယ်အပေါ်အောက်ရောက်တယ်ဆရာတစ်ဆက်ရှင်းအော်ဒီမှာလေး21မှာရောက်သွားတာမြန်မာကျမ်းစာပါကိုရောကိုကျွန်တော်ချီးမွမ်းပါပြီအကြောင်းမူကကိုရောဒီကျွန်တော်ရဲ့စကားကိုနားထောင်ပြီးကျွန်တော်ကိုကဒီစာလန်သချင်းဆိုတာနော်ကိုရောကိုပါလဲကျွန်တော်ချီးမွမ်းရပြီအကြောင်းမူကကျောင်းမူပါကိုရောဒီကျွန်တော်ရဲ့စကားကိုနားထောင်ပြီးကျွန်တော်ကိုကဲတင်တယ်အင်္ဂလိပ်လိုအဲ့လိုရေးတာမဟုတ်ကျွန်တော်ကိုကဲတင်ပြီမဟုတ်အကြောင်းမူကတဲ့ကိုရောဒီကျွန်တော်ရဲ့ကဲတင်ခြင်းဖြစ်လာပြီလို့ပြောတာ you have become my salvation ဆရာတို့ကတော့စကားပြီးလို့နားလည်အောင်ရေးတာကိုရောကျွန်တော်ကိုကဲတင်တယ်လို့ပဲစကားပြီးလို့ရေးတာကိုရောကျွန်တော်ရဲ့ကဲတင်ခြင်းဖြစ်လာပြောနေတာယေရှုကကျွန်တော်ရဲ့ကဲတင်ခြင်းဖြစ်လာတယ်နော်ကိုရောကိုချီးမွမ်းမယ်ဆိုတော့အဲ့တခြင်းဆိုကြဖြစ်နိုင်တယ်တကယ်လို့ yes so is this the right version It's 21 in Burmese, but in 22 in English. Okay. Well, salvation issue, redemption name. The phone is sanctification, deliverance, redemption. Well, Jesus actually means salvation, I think. But it's just ironic, not ironic. The Father planned from the beginning that this is the psalm that they would be singing even as they went up to the Mount of Olives, and this is what they sang at their festival. It's amazing. Okay, so then when they're in the garden, it's interesting that Peter, of course, he's just had a covenant meal with the Lord. And of course, in a covenant meal, you defend each other. You're going to stand to the end, and you'll to the death. You'll defend each other. So, bring in Yaza or Sabu Ajama, Pedro, bring in Down Nale, no? Bring you down the car women. And of course, Jesus had told them that you're going to deny me, but he said, no, to the death, I'll defend you. I could have been a minga on Yimbele, Miss or Pedro, Bible, Mahobu, Abule, Kuro, Tidi down, no, to know Kakwe miserable, and you'll be drop your life at bringing Yada Sabi or bringing Pueras on Ale. So knowing that's what Peter's intent was, and of course, then he actually now cut off Malchus's ear with his sword. Kamalu, to a Kakwe, no, oh, Sidadia and now Ramali. He took that very seriously. He was wanting to prove that he would, you know. Oh, the era of Pedro, Dobby, Dane, and Shablai, Junius and Happy, Shalai. So knowing about the covenant gives that a little more meaning, that whole thing that happened in the garden with Peter. Pedro, I win my Balulu Piniles or the bring in a sign at Town. Okay, so then after crucifixion, there's quite a few things that are really interesting to look at. Mark 15:25 tells us the exact time that Jesus was crucified. I'm a crudo of the Cane, a chain that the Jampadan, Marku Sangana Sato. Thinking of that one right too. Marku Sangana Sato. Pajaya on it. You are Idrila Nainet, and in any Gazia, no son. Marku Sangana Sanga. Nasangana Sanga, sorry. Sangana Sanga. You know, she knows him down, no? The net chat these are better and qualities of the naked and not Puna. I am look, Julie Naya, I'm looking lady. The father may not time up young, Nale, 9 in the morning over she like English. You might see that and your age, the chance of year at Ivy, and you kick out and the net chat these on the net chat where to die like a look. No, I'm not Puna. Did you read that? Oh, not a Kupame, Mahu Sanga, those are don't Pabiva. Those are don't. Don't change my son. Don't just change down. Need to be alone.
နောက်တော့30ခွန်ဖတ်ပါအောင် ယေရှုသည်ကြီးသောတဲ့ကျေးဇူးတော်ကိုတက်ချုပ်တော်မူ၏ ဆိုတော့အမှဗာလဲမွန်းတဲ့အချိန်ကနေနောက်ဘယ်အချိန်ကြည့်လဲမွန်းတဲ့အချိန်ကနေ3ချက်တီးဆိုအဲ့တော့မှန်တယ်မွန်းတဲ့အချိန်ဆို12နာရီကနေ3ချက်တီးအချိန်ဆိုတော့ဟိုနေ့လေ3နာရီအထိเนาะညနေ3နာရီအထိ Okay, the interesting part about this is that the morning sacrifice was done at 9 o'clock. ထူးဆန်းတာပါလဲဆိုလို့ရှိရင်ဒီပတ္တခါထုံးစံအရဆိုရင်မနက်ရစ်ပူဇော်တဲ့အချိန်ကမနက်9နာရီမှာပူဇော်တယ်ခရစ်တော်အသေးခံတဲ့အချိန်ကလည်းအဲ့လိုမနက်ရစ်ပူဇော်တဲ့အချိန်မှာเนาะဟိုတစ်ဖက်မှာလည်းဗိမာန်တော်မှာသူတို့ရစ်ပူဇော်နေကြမယ်လေဂျူးတွေဆိုတော့ခရစ်တော်လည်းဒီတောင်ပေါ်မှာကရာနီကုန်းမှာမနက်9နာရီမှာ So then at noon, ကားတိုင်းမှာရိုက်ထားခြင်းခံရတယ်လေအဲ့မနက်9နာရီမှာနေ့လယ်မှာအမှောင်မိုက်နေကျက်သွားเนาะအမှောင်မိုက်အတိကျသွားတယ်12နာရီမှာ and then at 3 o'clock is when he breathed his last. ညနေ3နာရီကျတော့ခရစ်တော်နောက်ဆုံးအသက်ထွက်တဲ့အချိန်ဖြစ်တယ်เนาะနောက်ဆုံးအသက်ရှူတဲ့အချိန်ဖြစ်တယ် And 3 o'clock was actually the time of the evening sacrifice. ညနေ3နာရီကညနေရစ်ပူဇော်တဲ့အချိန်ဖြစ်တယ်ဗိမာန်တော် And I think that's specifically why they put it in here, because that his death spanned, I mean, the time of his, on the cross spanned the morning and evening sacrifice. မနေ့ရစ်ပူဇော်တဲ့အချိန်နဲ့ညနေရစ်ပူဇော်တဲ့အချိန်တိုင်အောင်เนาะခရစ်တော်ကားတိုင်းပေါ်မှာရှိနေတယ်ဆိုတာဒါဆက်ဆိုင်တဲ့အရာတစ်ခုဖြစ်တယ် And there was no specific time given for the Passover sacrifice. I guess that could be done at any point in the day. So it's just interesting that his sacrifice actually spanned the morning and evening. မနေ့ခရစ်တော်ဆိုဘယ်အချိန်မှာဆိုကားတိုင်းပေါ်မှာရိုက်ဒီတိုင်းပဲအသေးခံလို့လည်းရတာပဲဒါပေမဲ့အဲ့အချိန်ကအရန်တိကျနေတယ်မနေ့ရစ်ပူဇော်တဲ့အချိန်နဲ့ညနေရစ်ပူဇော်တဲ့အချိန်တိုင်အောင်ခရစ်တော်ဒဝါကိုင်းမှာစိုက်တဲ့အချိန်နဲ့အသက်ထွက်တဲ့အချိန်ကအဲ့လိုမျိုးဖြစ်တယ် So we know that about the same time that the priests are binding the Passover lamb to the horns of the altar, they're binding the Messiah to the cross. အဲ့မနေ့9နာရီဆိုလို့ရှိရင်သူတို့ကဘာလဲဆိုတော့မနေ့ရစ်ပူဇော်တဲ့အချိန်မှာဘာလို့ဆိုတော့ရစ်ဘရိုဟစ်ကယူလာပြီးတော့မှသူ့ကိုဒီရစ်ပလင်မှာကျိုးနဲ့ချီရတယ်လေဥကြိုမှာမနေ့ကလည်းအဲ့အချိန်ကခရစ်တော်ကားထဲပေါ်မှာရိုက်တဲ့အချိန်နဲ့ကွက်တိသွားကြနေတယ် And when Messiah was being offered up, the people were singing in the temple, "You have become my salvation." အဲ့အချိန်မှာပဲလူတွေကဆောနာပြောတဲ့သချင်းတွေဗိမာန်တော်မှာဆိုရတယ်ကိုရောကျွန်တော်ရဲ့ကယ်တင်ခြင်းဖြစ်လာပြီဆိုတဲ့သချင်းကိုလူတွေကဆိုနေကြတယ် And I've heard different things about this, but I believe this is true, that at the time of the slaying of the final Passover lamb of the year, this is another thing, the high priest would say it is finished when the final Passover lamb is slain. သူတို့ညနေရစ်ပူဇော်တဲ့အချိန်ပေါ့နော်ညနေရောက်တော့အမှနောက်ဆုံးအကောင်တက်တာပေါ့နော်သူတို့ကအမှတရက်ထဲမှာအများကြီးတက်ကြတယ်တလားဂျူးတွေအများကြီးတာနောက်ဆုံးတက်လက်တက်ပြီးတော့ယေဘရဟိတ်မင်းကထွက်ပြီးပါပြောရတယ်ဆိုအမှုပြီးပြီလို့ပြောတယ် it is finished လို့ပြောတယ် And of course Jesus said those words on the cross, and he of course was the very last Passover lamb that was slain. သခင်ယေရှုကလည်းအဲ့စကားဘာလို့ပြောခဲ့လဲသိလားသခင်ယေရှုကဒီပတ္တခါတိုးတယ်မှာနောက်ဆုံးပတ္တခါတိုးဖြစ်တယ်ပြောကြခရစ်တော်ပြီးတော့ဘယ်သို့မှရစ်ပူဇော်ကြမလို့တော့ဘူးလေသူကနောက်ဆုံးပဲဖြစ်လို့သူအဲ့စကားကိုပြောခဲ့တာဖြစ်တယ် So 1 Corinthians 5:7 is another good scripture to read. တစ်ကော9ခွန်လည်းဖတ်ကြည့်ပါတစ်ကော9ခွန် That's all scripture. show this slide တင်တို့ဒီစေမဲ့ဖြစ်နေအပြီးတိတော်ဟောစေဖြစ်နေကြကောင်းသောတစ်စေကိုတော့တင်ပြရှိကြတော့သာမှုကခရစ်တော်ကြီးကိုတော့ငါတို့ပတ္တနာကိုလည်းငါတို့ကိုယူလို့ရဖြစ် All right, there. ပတ္တခါတိုးတဲ့ငယ်လို့သုံးနိုင်နော်အမ yes So just that he's called the Passover lamb. I guess. အမလို့ခရစ်တော်လည်းအမပတ္တခါတိုးတဲ့ငယ်လို့ခေါ်တာလေ Okay, so just a few facts about this festival. Josephus estimated there are about 250,000 lambs slaughtered on a day. Josephus, historian. Yeah. တမိုင်းပညာရှင်ဂျိုစီဖတ်ဆိုတာပြန်ပြောပြတာเนาะတမိုင်းတော့အဲ့ခေတ်တုန်းကတရက်ကိုတိုးပေါင်း2သိန်းခွဲလောက်တက်တာ။ဘာလို့ဂျူးတွေက2ပန်းခွဲလောက်အထိဣသရေလနိုင်ငံမှာအစ္စရေးကိုလာကြတာเนาะအဲ့ပွဲချင်းပါလို့ Jerusalem. It's estimated there are 2.5 million Jews in Israel that day. အဲ့ဒီမှာပြောရမယ်ဆိုဂျူး2ပန်းခွဲလောက်ရောက်နေတယ်အဲ့ဒီလို There would have been tens of thousands of gallons of blood that would have been flowing. သွေးတွေကဂါလန်ပေါင်းတောင်းနဲ့ချီပြီးတော့မှစီးစင်းတယ်เนาะဂုံးပေါ်ကနေဟလာဗိမာန်တော်ဂုံးပေါ်ကနေဆိုတော့သွေးတွေအများကြီးပဲတတ်တော့သူတို့မြောင်းရှိတယ်လေအဲသွေးစီးတဲ့နေရာအဲ့မှာ So the temple was actually on a hill, and the blood would have flowed south down to the hidden valley, or the valley of blood. သူတို့ဗိမာန်တော်ကတောင်ကုန်းဂုံးလေးပေါ်မှာရှိတာတဲ့သူကတောင်ဘက်ကနေမှစီးသွားတဲ့နေရာမှာ hidden giant one အသွေး giant လို့ခေါ်တယ်เนาะအကျဉ်းစာချို့ဖန်ပူနားနေတာပဲအခုမှသဲဖန်နေကြမလား
ဆိုတော့အမှပါတယ်နော်တွေးကြရင်ဆိုတော့အဲ့ကြရင်နဲ့မှာတွေးစီးပွားလို့အဲ့ကြရင်တွေးကြရင်လို့ပေါ့ There was a gate in the, I guess, going out of the city that was called the Dung Gate, which means sewage, and it was a sewer line that carried refuge down the hill into the Valley of Blood. Into that, there's a မစင်ဂိတ်တကားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်အဲ့ဟိုမြောင်းစနစ်တစ်မျိုးပေါ့နော်အမှပြည့်ရမယ်ဟာတွေအားလုံးကအဲ့တောင်ကုန်းပေါ်ကနေအညစ်အကြေးဂိတ်ပေါ့နော်အဲ့ဂိတ်တကားတစ်ခုရှိတယ်အဲ့ဂိတ်ကနေမှပြစ်ချပြီးတော့ဟိုတွေးကြိုင်တွေကိုကျသွားတယ် And there would have been a cistern at the temple, which would have held about 10,000 gallons of water. အဲ့တော့ဗိမာန်တော်မှာရေလောင်တဲ့စနစ်တစ်ခုရှိတယ်ရေဂါလန်ပေါင်း1000လောက်ဆန်တယ် And it said that as they at the end of the sacrifice, they would have released this water, which would have then flowed with the blood down the hill. အဲ့ရစ်ပူစောပြီးနောက်ဆုံးအချိန်နဲ့ပြီးလဲပြီးတော့သူတို့ကဘာလုပ်လဲဆိုတော့အဲ့ဂါလန်1000နဲ့ဆေးချပြတာเนาะအဲ့ဟိုအဲ့မြောင်းတွေကအဲ့မြောင်းတစ်လျှောက်ပေါ့သွေးတွေပေါ်မှာရေတွေအကုန်လုံးလောင်းချပြတယ် So the people would have seen a river of blood and water flowing from the altar. ဘယ်ကနေစစီးဆိုရစ်ပလင်ကစစီးတယ်ဟုတ်တယ်เนาะအဲ့တော့လူရပါမြင်နေဆိုရစ်ပလင်ပေါ်ကနေဒီသွေးနဲ့ရေနဲ့ရောပြီးတော့မှစီးစင်းလာတာကိုလူရမြင်ရတယ် So it could have been at the very moment that that spear was thrust into Jesus' side and blood and water came out, that this water was flowing down the. အဲ့ခရစ်တော်အသေးခံတဲ့အချိန်မှာလဲလှန်တဲ့ခရစ်တော်နဘေးတော်ထိုးတဲ့အချိန်မှာရေနဲ့သွေးနဲ့ထွက်လာတယ် And seeing the likeness of Adam and his bride coming from his side, many see the similarity of Jesus in the piercing that gave birth to the church. အာရန်ကလည်းနန်ယိုเนาะဒီနဘေးကနေမှဘာဖြစ်လာလဲဆိုရင်အေဝเนาะသူတို့သမီးထွက်လာတယ်လို့ခရစ်တော်ကလည်းအဲ့နဘေးတော်ကိုထိုးခြင်းခံတယ်နောက်ဒီလိုမျိုးကနေအသင်းတော်ဆိုတာဖြစ်လာတယ်တော့အသင်းတော်နဲ့ခရစ်တော်တွေကထိမြောက်ဖို့ဖြစ်တယ်เนาะအဲ့လိုမျိုးလူတွေကပြောကြတယ် Because we know that Jesus paid the bride price in giving his life for his bride. တခင်ယေရှုကသူတို့သမီးကြီးပေါ့เนาะသူတို့သမီးတင်တောင်းသူတို့သမီးကြီးရှင်းမလားအဲ့ဒါကိုပေးတယ်အဲ့ဒါဘာလို့ကိုကသူ့အသက်နဲ့သူပေးပြီးရွေးဝယ်လိုက်တာဖြစ်တယ် So this piercing is perhaps seen as a way to restore life to his bride, just like in Eden he gave life. ပြောချင်တာအာရန်စီကနေအေဝအသက်ရတယ်လို့ခရစ်တော်စီကနေအသင်းတော်အသက်ရဖို့ဖြစ်တယ် So 1 Corinthians 15:22, I love too now the comparison of Jesus and Adam. တစ်ကော15:22မှာအဲ့ဒါခရစ်တော်နဲ့အာရန်နဲ့ကိုနှိုင်းထားတယ်တစ်ကော15:22ဖတ်ကြည့်လိုက်နော် လူကောင်းတို့သည်အာဒံအားဖြင့်တည်ခြင်းသို့ရောက်သည်လူကောင်းတို့သည်ခရစ်တော်အားဖြင့်သက်ရှိခြင်းသို့ရောက်ကြတယ် မဟုတ်ပထမအာရန်နဲ့နောက်ဆုံးအာရန်ဆိုတာလေဒီအာရန်မဟုတ်လို့နောက်ဆုံးအာရန်လို့ခေါ်တာအဲ့ဒါတချို့ခရစ်ယာန်မှာပြီးဟောကြတယ်အဲ့ဒါအဲ့ချမ်းချက်ရှာကြည့်ပါအောင် it's not 22 ဒါဘယ်နေရာမှာရှိတယ်မသိဘူးကျန်ညွှန်ဆရာမရေးတာနည်းနည်းမှတ်ထားတာပေါ့ဟော45လားဆရာမရေးတာမှားသွားလို့နော်ဟုတ်တယ်45 not 22ကျမ်းစာလာဒီကရှေးဦးစွာသောလူအာဒံ the first Eden လို့ပြောတာအသက်ရှင်သောတတ္တဝါဖြစ်တယ်တဲ့ယခုတွင်နောက်ဆုံးသောအာဒံအဲ့ဒါဘာလဲဆို the last Eden နော် the first Eden နဲ့ the last Eden နော်နောက်ဆုံးသောအာဒံကဘာဖြစ်တာလဲအသက်ရှင်သောဝိညာဉ်ဖြစ်၏ I'm sorry about that. Okay, so there's a few other things I want to share just about the death of the that the curtain of the temple was torn from the top to the bottom. It was 4 inches thick, I think 60 feet high. It was a huge curtain that couldn't have been torn by a man. So it was at his death, it was ripped apart. လူကဆွဲဖြဲလို့တော့မရဘူးเนาะလောက်ပြီး60လောက်မြင့်တဲ့ကလပ်ကအထူကြီးဗိမ္မာန်တော်တယ်ဘခရတော်အသေးကတော့အဲ့ဗိမ္မာန်တော်เนาะအတွင်းဆုံးအတန်ရှိဆုံးဌာနကာရကလပ်ကမနေ့ကကျွန်တော်တင်တယ်လေအဲ့ဒါကြီးကနှစ်ချမ်းကွဲသွားတယ် And this is the veil that closed off the Holy of Holies. Did you already say that? အတန်ရှင်ဆုံးဌာနတွေကိုဝင်တဲ့ကလပ်ကကွဲသွားတာဖြစ်တယ် And this now gave access to all men to the very presence of God. through Christ ဒီနေ့အဲ့မလို့ယေရှုခရစ်တော်အားဖြင့်လူတိုင်းဟာခမည်းတော်ဘုရားရဲ့မျက်မှောက်တော်ဝင်ရတဲ့အခွင့်ရသွားတာဖြစ်တယ် There's another really powerful picture of the mourning of the Father at this point. M-O-U-R. Sorry. yes The Kariah is actually a garment, a mourning garment that you would show just your sadness and mourning in the death of someone, and it was actually ripped from the top to the bottom. သူတို့ဣသရေလထုံးစံရှိတဲ့ short day အဝတ်ကိုဒီလိုစုပ်တယ်ဆိုတာကျမ်းစာမှာဖတ်ဘူးတယ်ထင်နော်ဝမ်းနေအဲ့လိုခမည်းတော်ဘုရားကလည်းတကယ်ခရစ်တော်အသေးခံတာဝမ်းနေတဲ့အတွက်ကြောင့်ခမည်းတော်ကအတန်ဆုံးဌာနဟိုသူ့ရဲ့နေရာကိုပုံဆောင်တာဟုတ်အဲ့ဒါကိုစုပ်လိုက်တယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုပုံဆောင်ချက်လည်းဖြစ်တယ်အဲ့တော့၄လက်မလောက်ထူတယ်အဲ့ပိတ်ဆိုင်ရအထူးရင်၄လက်မရှိတာမြင့်တာပြီး60လောက်မြင့်
So that's all I have tonight on this particular feast. We'll go on to another one, but it really is amazing to know some of the specifics that actually tie Christ into the the Passover meal, which they had celebrated for 1,500 years before he came. ခရစ်တော်မတိုင်ခင်တည်းကဒီပွဲတွေကနှစ်ပေါင်း1500လောက်ကြာနှစ်တိုင်းကျင်းပလာအဲ့ဒါတကယ်ပြည့်စုံလာအံ့ဩပဲကောင်းနေတယ်ဒီနေ့တော့ဒီလောက်ထိပဲဖြစ်တော့မယ်ထင်တယ်ကျွန်မတော့ပြောစရာရှိပါသေးတယ် And it's really difficult to fully appreciate the new covenant we have until we see, all that transpired and all the things about covenant that had to do with our covenant in Christ. ခရစ်တော်အားဖြင့်ရတဲ့ဒီပရိညင်တရားသစ်မှာနည်းနည်းတဲ့အရာတွေရှိတယ်အဲ့ဒါနားလည်ဖို့ဖြစ်တယ် You don't take a break at all, or you just go on that long bread. Okay, you guys. နောက်ထပ်ဒီပွဲပြီးတော့နောက်တစ်ပွဲပေါ့နော်အဲ့ဒါပါလေဟိုပတ္တခပွဲပြီးတော့တဆေးမဲ့မုံပွဲပေါ့နော်အချိန်ရသလောက်လေးပြောပြမယ် Yes, that was all unleavened bread. Remember, that's the first feast. ပထမပွဲကပြီးတော့ဒီပတ္တခပွဲပြီးတော့လာတဲ့ပွဲကတဆေးမဲ့မုံပွဲဖြစ်တယ် So that was on the 14th of Nisan. ပတ္တခပွဲက14ရက်နေ့နီဆန်လ14ရက်နေ့မှာလုပ်ခဲ့ပြီမယ် We don't have a lot of pictures for this next one. But this one begins on the 15th day of Nisan. And it's called unleavened bread. 15ရက်နေ့လဲကြာရော I think it was below that. If you go below. ဘယ်အောင်မြင်ကြလဲပုံထဲမှာခဏလေး Oh, I saw it. See at the last one there? Yes. Yeah. My computer is lagging. Oh. Not this one. Yeah, just do that. Yeah. Bottom there. This one. Yeah. Yeah. So အခု15ရက်နေ့ကြာရယ်เนาะအဲ့ဟို15ရက်နေ့မှာစပြီးကျင်းပတာ So all three of these feasts, there's the Passover, unleavened bread, and first fruits are all really considered Passover now. In fact, the Jews only really celebrate Passover, but they're all considered Passover. So ဒီပတ္တခပွဲနဲ့ပတ်သက်ပြီးတော့မှเนาะတောက်လျှောက်အဲ့ပတ္တခပွဲယာတိကာလို့ပဲခေါ်တယ်အသုံးခုက But for those of us who know Christ, we know that there's actually really a lot of significance in each of these festivals. ခရစ်တော်ကိုသိတဲ့အချိန်မှာအဲ့ပွဲတော်တစ်ခုချင်းစီကဘလို့အဓိပ္ပာယ်ရှိလာလဲဆိုတော့ကျွန်တော်တို့ကသိရတဲ့ခွင့်ရှိတယ်ဒီနေ့เนาะယုံကြည်သူတွေက So ဂျူးတွေကတော့မသိရင်တော့ပွဲလုပ်လာပဲဖြစ်သွားမှာ So Leviticus 23, 6 through 8 is ဝိပုဝါ23အခန်းငယ်6ကနေ8ကိုဖတ်ကြမယ်ဝိပုဝါ23အခန်းငယ်6ကနေ8အဲ့ဟိုတဆေးမဲ့မုံပွဲတစ်ပတ်လုံးလုပ်တဲ့ဟာအကြောင်းကြီးရတယ်ဖတ်ပြပါ ၎င်းက15ရက်နေ့၌ထာဝရဘုရားကိုသုမပွဲကိုခံရကြပြီ။ဒီနေ့ဘယ်လိုသစေမဲ့ကိုဆက်ရကြပြီ။မာနတိုင်း၌မဆီးခြင်းကိုပြရ။တော်ဒီလိုကိုလုပ်ရ။ဒီနေ့ဘယ်လိုထာဝရဘုရားအောင်ဒီပြည့်စုံစကားကိုပြရ။ဓမ္မအရေးကိုမဆီးခြင်းကိုပြရ။တော်ဒီလိုကိုလုပ်ရအငြိမ်လို့ This festival is Oh, I'm sorry. It's called unleavened bread. yes in Hebrew I don't know. အခုဒီအောင်တဆေးမဲ့မုံပွဲဆိုတာဘာသာပြန်လိုက်တာเนาะအင်္ဂလိပ်လိုရောမြန်မာလိုရောတကယ် Hebrew စလုံးကနေဆရာယူတာယူရတာအဇူမပွဲလို့ပြောတာ so in Burmese translation Bible is directly from the Hebrew What is it? it doesn't say အဇူမ Oh. okay အဇူမပွဲကိုမြင်သိရမယ်ဘာပွဲလဲတဆေးမဲ့မုံပွဲ Does it mean unleavened? No, it has no meaning in Burmese. It is literally the full the pronunciation. Like it take the pronunciation of the Hebrew word. Like Passover, they take the exact pronunciation in Burmese translation. So we don't know the meaning when we see this. Well, truthfully, very few people know the meaning of this, even Christians don't. And it's kind of difficult to talk about, but I'm going to do my best because it's not real clear. In fact, here it doesn't really say a lot. မြန်မာကျမ်းစာအုပ်ကเนาะအားလုံးနားလည်ပါမြန်မာကျမ်းစာအုပ်ကဆရာယူဒတန်ဘာသာပြန်ခဲ့တော့လေဒီအတိတ်ပဲနဲ့မပြန်မနဲ့ဓာတ်ရိုက်တွေပါပဲ။ဥပမာပတ္တခါဆိုလဲမြန်မာကျမ်းပတ္တခါဆိုတာဘာမှမသိမြန်မာဆုံးမှာပတ္တခါမရှိဘူး။ဟုတ်လားဖြတ်ကျော်ခြင်းလေတကယ်တော့ဓာတ်ရိုက်အတိတ်ပဲ။ခုဒီတဆေးမဲ့မုံပွဲဆိုတာရောနားလဲတယ်။ဒါပေမဲ့သူကအဲ့ဒါကိုမူရင်းခိပဲစလုံးနဲ့ခက်စစ်စင်ပြောင်းအစူးမလို့ပြော။ဒါပေမဲ့နားလဲရမယ်အဲ့ဒါဘာပွဲလဲတဆေးမဲ့မုံပွဲတော့အစူးမဆို။ဒီဟာတွေကိုခရစ်ယာန်တွေနားလဲလာမှာတကယ်ကိုအတိတ်ပဲရှိတာလေ။
So what we do know is that it was a 7-day feast, and they were to not have any leavened bread for those 7 days. တပတ်လုံးကျင်းပါတယ်အိမ်မှာတဆေးမပါရဘူးเนาะတဆေးမဲ့မုတ်နေတယ်ကျင်း And of course, the Jews actually would begin before Passover and clean their homes. ဒါပေမဲ့ပတ်သက်ခါပွဲမတိုင်ခင်တည်းကသူကဒီပွဲအတွက်ကြိုပြင်ပြီးသားအိမ်ကိုတန့်ရှင်းလုပ်ပြီးသား So the Messiah was to be killed as a Passover lamb, but unlike our bodies, he would see no decay. ဆိုတော့မေရှိယပတ်သက်ခါသူတငယ်တို့အသေးခံတယ်ကျွန်တော်တို့ခန္ဓာကိုယ်နဲ့မတူတာကိုရောခန္ဓာကိုယ်ပုတ်ဆက်ခြင်းမရှိဘူးတဲ့ကျမ်းစာလိုရှိတယ်မပုတ် So as believers, since the Passover lamb represented the death of the Messiah, this feast of unleavened bread seems to typify that his flesh would not decompose. That makes sense. Just we can look back now and think this is what it's meaning. So the same oneပုတ်လိမရှိဘူးเนาะတော်ုံတန်เนาะအဲ့လိုမပုတ်လိမရှိဘူးအဲ့ဒါthe same မဟုတ်ဘွယ်ကျင်းပါတယ်ဆိုတာဘာလဲဆိုတော့ခရစ်တော်ရဲ့ခန္ဓာကိုပုံဆောင်တာဖြစ်တယ်ခရစ်တော်ခန္ဓာကကျမ်းစာမှာပုတ်ဆက်ခြင်းမရှိဘူးပြောတယ်เนาะဒီမထမြောက်ခင်အထိကိုမပုတ်ဆက်ဘာမှဖြစ် So you put these two scriptures together, Genesis 3:19, which says Adam and his descendants are made from dust, they will return to dust. ကဘာဦးကျမ်း39မှာဘာပြောလဲဆိုအာရန်နဲ့သူ့ရဲ့စဉ်းသက်လာတဲ့သူတွေကမြေမှုကနေလို့တော့မြေမှုကိုပြန်သွားမယ်လို့ပြောတယ် And then in these are two the same where it talks about my flesh, moreover my flesh will also rest in hope, for you will not leave my soul in Hades. ဒါဝိဒ်မင်းကြီးကကျူပြီး prophet ပြုလာတယ်เนาะစာလံ16အခန်းငယ်30မှာ16ခုမြောက်သောစာလံအခန်းငယ်30မှာအဲ့ဒါကိုတယောက်လောက်ဖတ်ပေးပါလား I will let them read. Okay. Some are not familiar with this. အကြောင်းမူကားကျွန်ုပ်ဤဝိညာဉ်ကိုမရဏနိုင်ငံ၌တည်ထားတော်မူကိုရောဤရှင်တော်သူအားလည်းပုတ်ဆက်ခြင်းကိုရှိစေတော်မူပဲလေ ဝိညာဉ်မရဏနိုင်ငံမှာပြစ်ထားဦးပြန်ထမြောက်စေတယ်ခန္ဓာကိုယ်လည်းမပုတ်ဆက်ခိုင်းအောင်လို့ပြောတာအဲ့ဒါကိုတမန်တော်အခန်းကြီး2ခုမှာပြန်အနက်ဖွင့်လာတယ်အဲ့ကိုရေးရလို့ကဒါဝိဒ်လေဆိုတော့တချို့တွေကအနက်အိပဲနားမလဲဒါဝိဒ်ကသူ့အကြောင်းသူတရက်ဖြစ်လာမယ့်အကြောင်းရေးတယ်လို့ထင်တာဒါပေမဲ့တကယ်တမ်းကျတော့ဒါဝိဒ်ကထမြောက်လားမထမြောက်ဘူးပုတ်သွားတာဟုတ်လားအဲ့ဒါဝိဒ်အကြောင်းမဟုတ်ဘူးဒါခရစ်တော်ကိုဒါဝိဒ်ကပြောနေတာဖြစ်တယ်ဆိုတော့တမန်တော်မှာပြန်ရှင်းပြလာတယ်တမန်တော်2ခုမှာဖတ်ကြည့်လိုက် အကြောင်းကိုရောကျွန်တော်ဤဝိညာဉ်မရဏနိုင်ငံ၌တည်ထားတော်မူကိုရောဤရှင်တော်သူအားလည်းပုတ်ဆက်ခြင်းကိုရှိတော်မူ သူအသက်ရှင်နေတော့ပြညွှန်တော်မူလိမ့်မယ်။ဒါတော့28 29မှာကြည့်ရင်တွေ့လိမ့်မယ်เนาะမျက်နှာတော်ဖူးမြောက်ဝမ်းမြောက်ချက်ကျွန်တော်တို့ပြည့်စုံလိမ့်မယ်ဒါဝိဒ်ကဆိုခဲ့တယ်တဲ့အဲ့ဒါကိုပြန်ရှင်းပြတာเนาะဒီမှာတရားဟောတော့ညီကိုတို့အမျိုးကြီးအပားဖြစ်တော့ဒါဝိဒ်အကြောင်းငါတို့သူတို့ကအတဲ့လင်းတော့ဒါဝိဒ်ကသိပြီးတကြိုသူတို့မှာတခုတောင်ရှိနေတယ်အဲ့ဒါဒါဝိဒ်မဟုတ်ဘူးခရစ်တော်ကိုဒါဝိဒ်ကကျူပြီး prophet ပြုလာဆိုတော့ရှင်းပြနေတာတမန်တော်ဝိတ္ထုမှာပြန်ပြီးတော့ yes So this did you read from Acts? yes yeah Okay, so they're really identical. This is actually Peter preaching on the day of Pentecost, and he's referring back to when Christ, his body, did not see decay. တော့ခရစ်တော်ကဒါပင်ဒီကုတ်ဒီနေ့เนาะဝิญဉ်တော်တကူခံတယ်ဒီတမန်တော်ပြင်မှာเนาะတကူခံပြီးတော့ပေတရုကရှင်းပြနေတဲ့တရားဟောချက်တွေမှာပါတဲ့ဟာခရစ်တော်ခန္ဓာမပုတ်ဆက်ဘူးတကယ်ကိုထားမြောက်တယ်အဲ့ဒါဒါဝိဒ်ကလည်းပြောခဲ့တယ်ဆိုတဲ့ဟာကိုသူကပြောပြနေတာဖြစ်တယ် And this is actually, it's interesting, the whole idea of Hades and Sheol. Sheol is in the Old Testament, Hades in the New Testament. That seems to be the temporary place that the Lord made for humans to rest until there was a place, that after Christ's resurrection that we could go. အားလုံးတော့သိကြမလားမသိတော့ဓမ္မဟောင်းတော့ကနေဒီဟိုပါဗောခရစ်တော်ဟိုမေရှိယပေါ့နော်တရားကြိုင်မေရှိယငါတို့ကယ်လို့မယ်ငါတို့ကောင်းတဲ့နိုင်ငံရောက်နေတာမေရှိယပဲလို့ယုံကြည်ပြီးလူတွေကရစ်ပူတော်တယ်လေဒါပေမဲ့သူတို့ကခရစ်တော်အသိမခံရသေးဘူးတိုးတဲ့အသွေးအပြင်သူတို့ကတန့်ရှင်းတာဆိုတော့အဲ့တော့ခရစ်တော်အသိမခံရသေးတော့ဒါကြီးကမလုပ်ရသေးတော့ကောင်းတဲ့နိုင်ငံတမ်းမဖို့ဓမ္မဟောင်းရှိတန့်ရှင်းသူတွေဘာမှထားလဲဆိုမရဏနိုင်ငံမှာထားတယ်မရဏနိုင်ငံမှာ2မျိုးရှိတယ်တချို့ကတော့ငရဲလို့နှိမ့်ဆက်ခြင်းရှိတယ်တတိရောက်သွားတဲ့နေရာလာဇုရောက်တဲ့နေရာမရဏနိုင်ငံကအာဗြဟံရင်ဝင်လို့ခေါ်တယ်အဲ့တော့ခရစ်တော်ကအဲ့မှာမရဏနိုင်ငံမှာပြစ်ထားခမီးတော်ကမပြစ်ထားဘူးလို့ပြောတဲ့အချိန်မှာအဲ့နေရာကိုပြောတာပေါ့နော် Greek က Hades လို့ခေါ်တယ် Hebrew က Sheol လို့ခေါ်တယ်မရဏနိုင်ငံဆိုတာဘာလဲဆိုတာဆရာမရှင်းပြနေတာသိအောင်ခရစ်တော်အသေးခံပြီးထားမြောက်တဲ့အချိန်ကျမှရကျွန်တော်တို့ခေတ်ဆိုကောင်းတဲ့နိုင်ငံတန်းတက်ရတာလေဟိုရှေးသက်ရှင်သူတွေလည်းတက်လို့ရသွားပြီခရစ်တော်ထားမြောက်တဲ့အချိန် So although they've been told you will surely die if you eat from this tree, God in his grace and mercy came up with a plan that would work for them, that would, be a place to hold them. I don't know if you told me just but, they were to surely die, except, and they will die, except there's a holding place. It's like because the judgment hasn't come yet. ဘုရားရှင်သိပြီးတာနဲ့ချက်ချင်းစီရင်လိုက်တာမဟုတ်ဘူးလေလူတွေအဲ့လိုထားရတာပေါ့နော်မရဏနိုင်ငံကောင်းတဲ့လူတွေကအဲ့ခေတ်တုန်းကကြောင့်မရဏနိုင်ငံအာဗြဟံယူမရောက်တာမကောင်းတဲ့လူတွေကဟိုဘက်မှာနှိပ်စက်ချင်တော့ရှိတယ်လေဒါပေမဲ့
အဲ့တော့မစီရင်ရသေးဘူးတရားကြမှာစီရင်ပါလေစီရင်ပြီးတော့မှ Marana နဲ့ Marana နိုင်ငံကိုဘယ်ချမှာလဲမီးငယ်အိုင်နဲ့ချမှာ Lake of Fire တဲ့ချမှာအဲ့ဒါဒီ hell ပဲမဟုတ်ဘူး Lake of မီးငယ်အိုင်ဆိုတော့ Lake ကြီးရေကိုင်းအဲ့တော့အကုန်လုံးပြချဟိုဘက်ခရစ်တော်လမ်းမယုံကြည်တဲ့အပြစ်လို့ခြင်းမရတဲ့အဖွဲ့တွေတင်းငင်ဖွဲ့တဲ့အဖွဲ့တွေ All right, and the significance of this piece of wheat here, the unleavened bread festival was actually celebrating the barley harvest. Barley. Yeah, at the same time, we be on it. Dima, oh, vale. Udi boy chambare, mala. I udi boy. Tura, Italy will decide ya hana music. Barley harvest and the other is. And Pentecost is the wheat. Oh, Jones abane a barley is a baz on the music. Jones about which I think boy up in the copy boy in a doja. Not through the Nicky Machinoli, call it. You know, your money know that it's right. How this are boys are looked at them. I look at more Judy, Piao, Jizo, Chimona. I could be Udi, a boy, a Johnny Udi, Bali, no? Bali. So on Passover, the one we just talked about, a marked sheaf of grain was bundled and left standing in the field. So it was just bundled, just tied, only it was probably a much bigger piece. Then on the unleavened bread, the sheaf was cut. That's why it shows it was cut and prepared for offering. I don't know. Pentaka boy, the boy, Matang, chain out ma, the Bali is about it, go see that like who the Poma Piazzo, the daily room, how good at the girl, they're going here, Mali, but care, you see that too, very low. Any layout, God, the Udi and the cabby. Now, the first fruits, which is the next we're going to talk about, is actually that was offered. It was waved by the priest as a sheaf before the Lord. Allow the Hebrew God, Tower Piashima, Huyan, no allow you, you don't any channel. And we're going to get into that. Chiloya as well, Puzo the Gasra, Papula on the thing. Not the show by the two Gangana, namely, or the Piashi, Nanda Bounty, or Uli, you be Julie at Chiloya, Alabama, Jazama, Chiloya, Puzo the Cow, Chambara, the Rapole, the Udia, how we and Yara, the Piashima. Piao Puzo, Janza. We'll get to that. We're not actually. No more permit. Because we're okay, so I never actually thought about what did Jesus do between the time he died and was resurrected. Peter actually has quite a bit of insight into that. So 1 Peter 3:18 to 22. All right. I had a couple of scriptures. Okay, so the interesting part here is that it says when he made proclamation to the imprisoned spirits. What we know is that this word proclamation is not the word preached, like to preach the gospel. It's really more like an announcement, or you're proclaiming, making statements.
And the word spirits does not refer to humans. Humans are called souls, so spirits would have to do with angelic beings, not humans. Yeah. So, when you know you're not doing your whole but town never down there, so you're not town. So the significant part is that it appears that while Christ was in the grave, he visited Hades or Sheol, and he actually made a proclamation of what he had just done. He had victory over death. We don't know what he said, but he made a proclamation of what had been accomplished. Actually found another. It actually means to herald a message or to make a proclamation. So we don't know exactly what happened, but we do know that he didn't preach to the prophet. He wasn't preaching salvation. He was actually. We read this earlier about his. Yeah, he hadn't been. So the realm of the dead actually has to do with Hades or Sheol. When you guys can read that. If going back to 231, Acts 2:31, it mentions the realm of the dead, that he was not abandoned there, that he wasn't left there. He was, but that's actually the same word for Hades. Yeah. Now, chance of Babio so Murana and I pit Haro Mulu Yoremala, Hades, the Yako, Murana, so not town more, not Lugato, any. Not we need to read that. Yes, I very Jama Baba, Canina second, Satisangama, Murana Nango, near me, I know Picharas for Janzaba, no, can a Satikan Sangama, very generous. So, any are So, I guess what I would want to remember is that Hades, we learn a little bit about it in the New Testament, and we see that, and I'm going to get all these names right, I hit it over enough, but Lazarus, the poor man was in Abraham's bosom, and the rich man there was a separation. He was in a place of more torment, but somehow they could communicate. But this was both seemed to be that place of holding. Ania, Lu Chong Tarania, Town New Kanatania, Brandon as well. But he near Lazunia, through Niaga, Jarema Chare, I met him at Lanzaro Aliani, no Sadolia, 10 year old Chong Tarania, not Brandon look for it. But do what? Who am I wrong? News agent or shit, Goma Meshigo, does he queer? Cannot think they know. And it says that he took captives, which I don't know that we can tell exactly what that means, but perhaps those who were righteous or who had, were actually going to be with him in paradise, because he did speak to the thief on the cross. He said, "Today you'll be with him in paradise." So did Jesus take, with him these captives, or that had been captive to death, and take them with him? Perhaps that could be what happened. We don't know for sure. I have this written out. Okay, so that's where he disowned the powers of death. Follow the canny knit, Pabia, not an opera family. Follow the canny knit, a canny guani, Sanga. Yeah, and then Ephesians, okay, this talks about ascending on high. I had it all written out, sorry, I left it up in the room. All of these should be read, really. Hebrews 2. That's why I'm no. He didn't Salia is a child Malapare, Ipa Canny can a Shikani the same Malaba, which no follow the infamy. Canny can a guani Sanga. The Jamuga Piagi is Adi, the Pito, he pees on the pound, the Kurtonite Kutin Shari Chingodom. Told me another Shidamago also Mudo to the king. Night to know this only Shija. Kurdo, Ival Legion, Abians, Adigri, a P. Go Passion, Lepimolo, Ivali, and the Nodi Kanja. If Buddy's Abbey to the Kenny to the Georgian kind of Kurton, the Jima Tamil, you can't be out of Mudi, young Dido, Buddy's on coming to the game, Tamil Yauge, Nishan kind of David, no, she didn't Kurton and General, the kind of the Julia Tamil. Do there a Pianai Lago, Zadigri, Ival Legion, or Bacando, a Pianai Lago, they there she thought they know the. Do there a bill down at the no, Jivali Jima can appear for a piano bring him Puelole, to rock the Dodina Dilla Apitari Chete, Kurton a Dubapit Davide, a Dashan Avi, not the no Abishi the Maru, Kurton.
ငါတို့နဲ့စန့်ကျင်ဘက်ဖြစ်တော့ဝိနီအထုံးအဖွဲ့နေဆက်ဆိုင်တော့လက်မှတ်ကိုခြေရွေးတယ်လဝါကားတိုင်းမှာရိုက်ထားလဲငါတို့စက်ကြားတွေကပယ်ရှင်းပြီအထုံးအမြတ်အာနာဇက်များကိုလူယူလင်းတဲ့ထင်ရှားစွာထုတ်ပြပြီးလဝါကားတိုင်းတော့အားဖြင့်အောင်ပွဲကိုခံတယ်တဲ့ Did you read that? I love that. English Disarm the power. I wasn't အထုံးအမြတ်အာနာဇက်တွေကိုအမှဘာလုပ်လဲ Just for age. Maybe translation different, so I can see it in English. You don't have it in English. He's sent on high and took captives. That's where. Or Psalms is 68:8. This one. Oh. I will read it off. Maybe Burmese and English are different. Not to know English. Lo abalu le to know be no. Akang e sang ama. No, a true mea anazadiu, Luyu, Tin Shazo, Tokyo, Lawaka, Alwell can early set to them part of no. Which one did you read this one? Yeah, I need to read this. I would read that one too. Yeah, that's the breaking the power of You want it, and then this. Yeah, just 4:8. Ephesians 4:8. Yeah. To know where Pajama, no Sabiro, I go Sasabi Shemaya, no? Oh my gosh, He can you knit from 14 to 16? Yes. Can I say Liani such out? To Nerudi, a 2 year down is a San Jado, Credodi, a tea can of Mudo, and the India, Suya, the Manai, to Gogo, Cho Pepia Sijan Alagon. The Vigo Joy that the Lonchon cannot do good to Ching Alagon. To Nerudi, need to 2 year down, some wrong. Jamuga Credodi, Countamanu, or Maza or Moody, or Abraham, you, Maza, Credo Abajan, the Loga Maluza, the Canis of Bebera, not to the Palobule. The India also has a money to go chew pebble, no? Amatakaba, break the power, no? To go chew better. Now be Epa can you lay? Can Shigani, the same. To do any general, Midoya to touch on Mudo, Miazo to logo, Panduado movie. You know, it's Sula Miago, Piro moving that. That's what movie to a sa rather. Miji out yellow, center of Mujango, she might be the Moholo. Center of Miji out yellow by no Marana, center of Mudo to the a child of the Lozo logo, Piers on Sijinga, Catano Gang Louis, a topo Louis, that's what Mudo to Chile, no Credo, I Miji out yellow, Saint George. Bajan Emma Button. Miazo Panduaro, oh. Yeah. Samalina session Jali, basically. All right. Yeah, thank you. Well, obviously the writers of the New Testament knew a lot more than we do. A man, I don't mess with the Matija, Tamanori property. Yan and a Punja Shiva, But we know that when Christ was in the grave, he was busy and he was actually making proclamations about what he'd done. And rescuing people who were, I don't know. We don't really know, but doesn't it kind of give you an idea perhaps what took place? Yeah, it's all kind of a guess at this point, but to me that seems to satisfy some interest about what the Feast of Unleavened Bread would have involved. Because his body did not see decay. In fact, he was alive in the spirit, and then his body must have resurrected. We don't know exactly what happened, but we know. I can be time to Credo when you are Credo Canary Tema, when you know Abian Tevima, when you know Abian Tamil Field, General. When you know Sazo, Credo Luza di Canolebeo Tevia, Maria Waneo Tevia. Then Tamil Credo when you do a Canapu who can Tevia, when you know time. Okay, so we're going to go on to first fruits, the third festival in those 3 days. Yeah. And I'm a Udi boy jump your mare. The children say me, I know Pian Trodalia, no, who Siamaro Dalipi on Georgian Lounge, no, I'm a jump your mare. And again, sometimes what is stated here in
Leviticus isn't really seems to be what they actually do. I'm not sure why. But anyway, why don't you switch to the next? That shows the empty tomb, ဒီမှာခရစ်တော်ထမြောက်တဲ့ပုံ which is resurrection. ထမြောက်ခြင်းပေါ့လေ Okay, yeah, this is good. All right. All right, so if they want to read, 9 to 14 yeah. ဝိပုဝ23ခန်း9ကနေ14ထိဖတ်ပေးပါလား So now we are 8:13 So 8 times when the time is 8. yeah What do you want to do? yeah Talk really fast. ဆရာမကျွန်တော်ရှင်းတာစတော့ရပြီတော့ဘာလို့စီကျွန်တော်လဲမြန်မြန်ပြောစီချင်တာလား I thought you said we had all night. တပံမိုးရှိ we continue တပံမိုးရှိအားထာဝရဘုရားပြည့်စုံတာတင်းဒီဣသေလမျိုးသားရောဆက်ဆံရမှာဒီလိုဒီလိုဒီလိုရည်စပါးလေးကိုခါဒီကိုအောက်လိုက်စီကိုဒီပရိသတ်တို့ဆက်ရရဒီလိုဒီစိတ်တော်လေးတွေ့ချင်တာဒီပရိသတ်ကိုလေးတော့မှလက်ကျန်ပြီးအောက်လိုက်ကိုရှိတယ်ကောင်းလိုက်ကိုရှိတယ်တော့နေတာခါမလေးလေးပြပါဖို့ဒုက္ခရဲ့ကြီးကိုထာဝရဘုရားကိုရည်ရွယ်ပြီးပူဇော်ရတို့ရင်းနေဆိုင်တော့မောတဲ့စိတ်ကတာကထာဝရဘုရားဝိဇ္ဇာရကိုပြီးပြပြီးတော့သစ္စာကကိုစီရောတော့ဘုံရဲ့နှပေါင်းနဲ့ဆရာတို့နာရပူဇော်တာကဒီလိုတော့ဆရာနဲ့တော့ဒီလို အဲ့တော့အခန်းကြီးဘယ်လောက် ခန်းကြီး23ခန်းကြီး23 အခန်းငယ်ဘယ်လောက်ကနေဘယ်လောက်ပဲ Yeah, I'm not going to talk a lot about that, but that's just အ kind of. များကြီးတော့မပြောပါဘူးတဲ့နည်းနည်းလေးပဲပြောမယ်ဟုတ်တယ်ကျွန်တော်ကြည့်ရဟောဖြစ်နေတယ် Oh, it's totally different. ကျွန်တော်တွေ့ရတယ်ကျွန်တော်တို့ပြကျွန်တော်နား ခြိလွဲတော့နေမရပါ ပြီးသွားပြီလား23ပြီ 73ကြီး ဟော ခန်းကြီးရော23ခန်းငယ်ကူအောင် yes The main thing is this, the way the sheep. I'm not going to talk too much about that. yeah The main thing is just waving the sheep. အမအဓိကပြောချင်တာခြီလွဲရပူဆိုတာเนาะအခန်းငယ်17မှာအဲ့ခြီလွဲရဘလို့17မှာဘလို့ရေးရလဲအဲ့စလုံး17မှာဘလို့ရေးရလဲခြီလွဲလို့သုံးတာ ရှေ့တော်၌ခြိလွဲရမယ် ရှေ့တော်၌ခြီလွဲရမယ်အင်္ဂလိပ်တော့ wave လို့ပြောတာเนาะဒီလိုလှုပ်ရမ်းပြ ကောင်းလိုက် အဲ့ကောက်လိုင်းဆိုတာသူကအင်္ဂလိပ်ဟိုပါပေါ့ We could probably just go on because. အမပဲဆက်ပြောတော့မယ်เนาะ yes Okay, so no, the main idea was no one was to eat any of the grain. Remember, this is the barley harvest. They were not to eat any of the grain until that first sheaf of the harvest was brought to the Lord and waved ပ before ထ him. မအဆုံးရိတ်တဲ့ဟာပေါ့เนาะအဲ့ဒီဘာလီကိုပေါ့တရားရဲ့အရှိမခြီလွဲပေးရတယ်ခွေရမ်းပေးရတယ် And that sheaf of grain was called the first fruits. အဲ့ဒါကိုဦးသီးလို့ခေါ်တယ်အဲ့ဒီသူတို့လွှဲတဲ့ဟာလေးเนาะ And actually, thousands of years later, we find the same term used in the Bible describing Jesus, and that would be in 1 Corinthians 15:20. ဒီကော15-20မှာလည်းပါတယ်ဒီကော15-20တယောက်လောက်ဖတ်ပြီးပါ ခုမူက Actually, တော်ဒီတေးချင်းမှာထားမြောက်တော်မူ၏23ထိဖတ်တဲ့ အိပ်ပျော်သောသူတို့အခုတည်သောအသည်ဖြစ်တော်မူ၏တို့ပြည် ဘာဖြစ်တေခြင်းတရားသည်ဒီတကယ်လို့တေတော်သူတို့ထားရခြင်းတရားသည်လူအားဖြင့်တည်ရရှိလူပေါင်းတို့သည်အာရအဖြစ်တေခြင်းတို့ရောက်သည်လူပေါင်းတို့သည်ခရစ်တော်အားဖြင့်ဆက်ရှင်ခြင်းတို့ရရကြတယ်တို့ရရင်လူဒီတို့ဒီပြီးတော့တဲ့တိုင်းနိုင်ရကြတယ်ခရစ်တော်သည်အမှုပြီးတော့ဒီဖြစ်တော်မူခရစ်တော်သည်ကြောလာကြလာတော်သောအခါဘယ်တော့ဖြစ်တော်ရှင်ခြင်းတို့ရကြတယ် all right, I think it's interesting. I just noticed this morning when I was reading this, that it says in Adam. So in Adam, that speaks of the covenant. All mankind were in him. We're in Adam. I'll die. In Christ. ဒီအားလုံးအာရနဲ့မှာဆိုအာရနဲ့ကျွန်တော်ဗြိဉ္ဉ်တစ်မျိုးရှိတယ်เนาะတစ်လုံးတော့ရဖြစ်တယ်အာရ၌တယောက်ထဲမှာရောက်ဆိုဗြိဉ္ဉ်ရှိလို့ခရစ်တော်၌ဆိုခရစ်တော်နဲ့ဗြိဉ္ဉ်ဖွဲ့လိုက်လို့ပဲတဲ့ Did you say in? yeah yes And then in Christ,
we're all made alive in this new covenant. ခရစ်တော် We're all ၌ made အား alive. လုံးကအသက်ရှင်ခြင်းကိုရောက်တယ်တဲ့နော်ပရိညင်တရားသက်အဲ့လိုမျိုးတွေရေးရတယ် So again, as we read now scriptures that have to do, when you see the word in, and it's often talking about covenant, we're in covenant with someone, and that's significant. ခရစ်တော်၌ရောက်တယ်ဆိုတဲ့အတိပ္ပယ်ပေါ်မှာအရင်အရေးကြီးတယ်တဲ့အမှအဲ့လိုပရိညင်ဖွဲ့တာလို့ And again, first fruits from the very beginning for 1500 years before Christ came, they were remembering and looking forward to his coming. They didn't realize it, but that he was the first fruit. ခရစ်တော်ကဦးသီးနော်ဒီမှာလည်းတကယ်မြန်မာကျမ်းတော်ကဘယ်လိုရေးရလဲ Again, ပါဦးလို့ရေးလားဦးသီးလို့ရေးလားဘယ်လိုရေးရလဲ again, ဆောင်းနာဖတ်တာဦးသီးလို့နော်ခရစ်တော်လည်းအဲ့လိုပဲရေးတာနော်အဲ့ဒါပြောတာသူတို့ကနှစ်ပေါင်း1500လောက်တည်းကကြိုပြီးတော့မှကျင်းပနေတာအဲ့ဒါခရစ်တော်ကသူတို့ရဲ့ဦးသီးတော်သီးဖြစ်တယ်ဆိုတော့လူကမသိခဲ့ဘူးတဲ့အဲ့ဘာလီကိုလေမြန်မာကျမ်းစာမှာမူရောလို့လည်းရေးတယ်ဟုတ်လားနော်ဘာလီနဲ့မူရောတူပဲလားမတူဘူးနော်ဘာသာပြန်တာမတူတာဖြစ်မယ်နော်ဣသရေလလူမျိုးတွေသူတို့ဟေဘရဲလို့စိုက်တဲ့ဟာကိုအင်္ဂလိပ်ကဘာလီလို့ဘာသာပြန်တယ်မြန်မာတွေကအဲ့ဒါကိုမူရောလို့ဘာသာပြန်တယ်ဟိုဘာလီကြတော့ဘာလီကဘာလဲဘာလီမဟုတ် what are you talking about? is a translation difference You can go to Colossians 1:15. ဒါပေမဲ့ဘာပဲပြောတော့မူရောရဲ့ဘာပဲဖြစ်သူကဟိုကဂျုံမဟုတ်ဘူးလို့ပြောပြချင်တာဒီဦးပြီးတဲ့နေ့မှာနော်အဲ့ဒါပဲနားလေတာမဟုတ်ဘူးဟိုကကြောင့်မူရေးရေးလိုက်လေလားဟမ် You guys actually မြန်မာကျမ်းစာမှာလေအဲ့လိုအဲ့နှစ်ခုရေးရင်ဂျုံမူရောအဲ့လိုရေးတယ်သူအင်္ဂလိပ်က grain wheat ဟိုက wheat ရဲ့ barley ရဲ့အဲ့လိုရေးတယ်ဒီတော့တော့ရဘူးလားဆရာမလေးကျွန်တော်တို့အချင်းချင်းတိုင်ပင်နေရတဲ့ဆရာမလေးကကျွန်တော်တို့တော့ရ you know what, John, you might do. Do you mind saying? Here. Well, I still can't see you. You have to go a little. To the bottom If you here. kneel right in front of the girls there, I think I can see. So I take some books. Oh. I'm a good student. Oh, okay, that's good. All right. All right, everybody say Jesus. Jesus Thank you. in this Otherwise, they might not believe I ever actually left America. I was going to take a picture. Thank you. I'm going to take a picture of the screen too. We got a few people left And then here. may I take a picture for you? Oh, yes. Okay, great. I'm going to take a picture of our students online. Thanks. ဟိုလေကျန်းစာမှာမူရောမုံငါးလုံးနဲ့ဟလာငါးနှစ်ကောင်ပြောရမလားအဲ့ဒါကိုလည်း barley bread လို့ပဲရေးတာအင်္ဂလိပ်ဟိုငါးလုံးနဲ့ငါးနှစ်ကောင်ပါအဲ့ barley Look at the camera. 1, 2, 3, 4, 5, 6. 4, 5, 6. အဲ့တော့ဆို Who counts that high? He must like math. လို့ဆိုဦးသီးတဲ့ပွဲမပြီးပဲနေဘူးကျွန်တော်အဲ့မူရောနဲ့ barley နဲ့ညင်းနေရတယ် We should say 10, 9, 8, 7, 6, 5, 6. ဆရာမဒါလေးကိုအပြီးသက်ချင်တယ်သူကလေဦးသီး Oh, there's a few more really good scriptures. နည်းနည်းနောက်တဲ့ကောင်းတဲ့ကျမ်းစာတချို့ရှိတယ် All right, these are really important. Okay, so did you read Colossians? yes Okay, so whenever you see first fruits, that's Jesus. All right, ဦးသီးကအဲ့ဒါခရစ်တော်ပဲဖြစ်တယ် in Acts 26. တမန်တော်26 23မှာလည်းပြပါတယ်တဲ့မြန်လေးဖတ်ကြပါနော်ကျွန်တော်တို့အချိန်ကတဖြည်းဖြည်းနဲ့လွန်နေကြပြီကျွန်တော်တို့အချိန်ရပါတယ်အားလုံးအချိန်မရတဲ့သူတွေအားနာလို့ All right. You know, we can read that. ဟုတ်တယ်ဖတ်လိုက်ကြ ယခုတည်း တမန်တော်26 23 Okay. The cool down. ယခုတည်းရှိနေရပြီခရစ်တော်သည်အသေးသက်ရှိကိုခံရမည်ပြီးတော့ဒီကျင်းမှာအူချမြောက်ယူဣဒရာယောဂတဘာမျိုးသားတို့အမြင်ကိုပေးနေပြီးတော့မောရှေမဆာပရောဖက်များတို့ပြောလို့စကားကျွန်တော်ဒီလိုပဲလူကြီးတွေတော့တတ်သိနိုင်နေမိပါပြီရှောက်ပြီး yes All right, we know ဆရာမ that. လည်းမှာကြော်ဘူးလို့လည်းသူနှုတ်စေဟိုဘက်နဲ့ညို့တယ် Just a couple more things. Jesus himself, တကယ်ရှိပြောတဲ့အရာနောက်ထပ်နှစ်ခုလောက်ပြောချင်တယ် talked about this in John 12:23. ယောဟန်7:23မှာလည်းပါတယ်ဆောနာဦးထမြောက်တယ်နော်ဦးထမြောက်တယ်ဆိုတဲ့စလုံးလေးကိုမှတ်တာနော်ယောဟန်7:23မှာလည်းပါတယ်ဖတ်ကြည့်ရပါ Should we read this? 7:23 ယေရှုကလည်းလူသားသည်ဘုံပွင့်ရသောအချိန်ရောက်ပြီ ဒါပဲလား23မပြီးသေးဘူး24မှာဖတ်လိုက် အာမဂန်တို့ကြောင့်ဒီနိုင်ကြပြီးတပါးစေပြည့်တဲ့ဒီနေ့ပြည့်တဲ့မှာငါ့ဘာဒီကိုကြည့်တယ်
ခရစ်တော်သူ့အသက်တာမျိုးစီနဲ့နိုင်နာတယ်နော်အဲ့ဒါ yes and then Yeah, we actually will probably end with this. So the significance of this really is that, of course, Christ knew when he died and was, gave his life, it actually was going to give birth to our life. ခရစ်တော်ရဲ့အသေးခံခြင်းကနေကျွန်တော်တို့အသက်ရှင်ဖို့ပေါ့နော်မျိုးစီးကကြပြီးတော့တည်ပြီးတော့ပြတ်ပြီးတော့မှပြန်မွေးဖွားလာမယ် In fact, that one seed is planted in the ground. အစီတစ်စီပဲစိုက်လိုက်မယ် One stalk comes up and there's hundreds of seeds on that one. အပင်ကထွက်လာတယ်ပြီးယာနဲ့ချီတယ် So here we have a အစီရ sheep. ထက်ရတယ် So that one seed is buried. It gives life. And that's actually looking forward to the next piece is Pentecost. So this is first fruits. Jesus is first fruits. Pentecost is the birth of the church of thousands of first fruits, of thousands of သူက ပင်ဒီကုတ်တွေပွဲဆိုတယ်တကယ်တော့ရိတ်သိမ်းခြင်းပွဲပဲကျင်းပတာဟုတ်လားဦးသီးတွေပဲဒါသူလည်းဦးသီးကိုဒါဦးသီးပွဲလို့သာနာမည်မခေါ်တာသူကဘာတွေကိုသီးတာလဲဂျုံနေတယ်ဟုတ်လားဂျုံစပါးတွေဆိုတော့ဂျုံတွေကိုဦးဟိုပါလဲဦးသီးကျင်းပဆိုတော့ခရစ်တော်ကဦးသီးနေ့မှာထားမြောက်တယ်အားလုံးကခရစ်တော်ကပဲဦးသီးဖြစ်တယ်အဲ့ဒီမှာနော်ဟိုဘာလီမှာမူရောမှာလေပင်ဒီကုတ်တွေနေလဲရောက်တော့သူတို့ကဘာတွေကိုရိတ်သိမ်းတဲ့အချိန်ဒီဂျုံတွေကိုလေခွိတွေကိုဟုတ်လားအဲ့ဒါဦးသီးရဲ့အချိန်အဲ့မှာကျတော့ဘယ်သူတွေလဲဆိုတော့ခရစ်တော်မဟုတ်တော့ဘူးယုံကြည်သူတွေကျွန်တော်တို့တွေဖြစ်တယ်ပင်ဒီကုတ်တွေဒီမှာစစချင်းသူတွေကလက်ခံပြီးထာဝရအသက်ကိုရတာ So that's probably a good place to end. And we'll have to get together on Saturday morning and go to Pentecost. You think we're done for tonight or what? Yes. Yeah. Okay. So Pentecost, right? Because we continue one of the Saturday or when you are back in the state. Yeah. I'm not sure which one. Yeah, we'll have to have several. Yes. Because we have a lot in the fall. Yes. တော့အများကြီးပြောစရာအများကြီးကြံသေးတယ်เนาะအခုဆိုရင်ပင်ဒီကုတ်တွေနေတော့ကောင်းမရောက်သေးဘူးเนาะနယူးရသည်ပွဲတော့မပြီးသေးဘူးဟိုစောင်းရသည်ပွဲတွေလည်းကြံသေးတယ်ဆိုတော့ဆမ်မိုင်း American ပြည်တော်စုရောက်မှာပဲစနေနေ့ကျွန်တော်တို့ဒီ online class ကနေဆက်တင်မယ်เนาะဆိုတော့အားလုံးကိုတွေ့ရတာဝမ်းသာတယ်ဒီနေ့တော့ဒီလောက်ပဲဆမ်မိုင်းကိုပြောချင်တာရှိသေးလားမသိဘူးเนาะပြောချင်တာရှိရတယ်လေရှိကြလား ဒီကိုပြောပါမနေရဘူး ဘာဒီကလက်ဆောင်တော့ပြီးပြီးသွားပြီ ဟုတ်လိုက်တာဆက်တော့ ဖန်တီ So you have to translate what you just said. ဆမ်မကိုပြောစရာရှိတာ I will just ask you if you guys do you want to talk anything Okay. ပြောကြတော့ကျွန်တော်တို့မြန်မာစတိုင်လေးကကွဲထွက်ဖို့နော်ကျွန်တော်သိပြီးတော့ discuss လည်းမလုပ်တော့ဘူးဒီမမီးတယ်ဟုတ်တော့ Look at the beard. Won't get it. We said this, yeah. Look at a picture of her. They're very good teaching Linda Oh, thank you. because I'm of glad the you enjoyed it. covenant and also the feast of the God. So if Also connected to each other. Yeah, I've been over it so many times. It's hard to remember what it's like to hear it, but I mean, I'm glad if it makes sense. Yes. Like I said yesterday, when we read about Matthew chapter 1, and then we read it after we know about covenant. That's just a covenant for people, not boring things. That's a very amazing thing that's rejoicing. That's right. Yes. ဆရာကျွန်တော်လည်းပြောရနော်ဒီဟာတွေကပြင်းစရာကောင်းတဲ့ဟာမဟုတ်ဘူးလေတကယ်ကိုစိတ်ဝင်စားဖို့နော်ပရိညင်ဆိုတော့အဲ့တော့ကျွန်တော်တို့လေဒီနေ့ကျမ်းစာဖတ်ကြရင်ပို့နားလဲလာမှာဟုတ်လားအဲ့ဒါလေအင်းတော့ဆိုဘာမှသိမှာမဟုတ်ဘူးနော်ဘောစင်ပူဇော်တက်ကဆိုတာ new grain offering လို့အင်္ဂလိပ်လိုရှိတယ်ဟိုဦးဒီအသက်ဟာကိုပူဇော်တာပေါ့အဲ့ဒါကိုမြန်မာအရင်ကဘောစင်လို့ဆိုတာဦးဟာကိုဆိုတာဦးပူဇော်တဲ့ဟိုအဲ့ grain တွေလေဘောစင်ပူဇော်တက်ကလို့လည်းခေါ်တယ်နော်ကျွန်တော်တို့ပို့ပြီးနားလဲလာမှာပေါ့နော်ခြီလွဲရပူဇော်တက်ကဆိုတာဘာလဲလို့ခြီလွဲရတယ်ဆိုတာဘာလဲဆိုတာလည်းပို့နားလဲလာဆိုတော့တခြားပြောစရာရှိသေးလားမရှိတော့ရင်အားလုံးဆရာမအောင်နှုတ်ဆက်လိုက်ကြနော်ဆိုတော့เนาะဒီနေ့အစီအစဉ်ဒီလောက်ပဲเนาะအားလုံးနောက်ပြန်တွေ့မယ်ဆရာမကိုလည်းအရန်ကျေးဇူးတင်တယ်เนาะကျွန်တော်အနေနဲ့တော့တကယ်ကိုကျွန်တော်တို့ကျောင်းမှာဒီလိုလာသင်ပြီးလို့ကျွန်တော်အရန်ကျေးဇူးတင်တယ် The School of Prophetic Revolution မှာso you're a professor So really, what you gonna tell me? And also, Linda is the first fruits for this class. Oh wow! Yeah, because we started the school with you. Oh. So yeah, Hey, of the Department of Covenant. She's a professor of the Department of Covenant. at the apple tree.
ဆရာမပန်းသီးချန်လည်းပါအခုဒီဆိုတော့ပန်းသီးဟိုဖြစ်မယ်တဲ့သူ့မျိုးသားဟိုလောက်တာလေပန်းသီးတွေဆိုင်နော်ဆိုတော့အားလုံးတော့ဘိုင်ဘိုင်နော်ပြန်တွေ့ကြမယ်ဆရာမောက်လည်းနှုတ်ဆက်လိုက်ကြပါဦးနော်